ကျွန်မ2021မှာကျွန်တော်ဘယ်လိုမျိုးအသက်တာနဲ့အသက်ရှင်ကြမလဲเนาะအခုနှစ်စပိုင်းမှာလူတော်တော်များများကယနေ့ပါလေလောက်ကြမလဲเนาะဘယ်လိုမျိုးစကြမလဲဆိုအားလုံးကယင်ခုံယင်းနဲ့เนาะအခု10ရက်နေ့တောင်မှရောက်လာပြီဖြစ်ပါတယ်အဖေပြရစီဒီနေ့ကျွန်မတို့2021မှာတန်ရှင်တော်ဝိညာဉ်တော်နှစ်ဆိုတဲ့အတိုင်းပဲကျွန်တော်တို့တန်ရှင်တော်ဝိညာဉ်တော်နဲ့အစပြုရမယ့်နှစ်ဖြစ်ပါတယ်အာမင်အဲ့လိုပဲကျွန်မတို့2021မှာကျမတို့ကအခြေအနေတွေကိုတော့ကျမတို့ပြောင်းလဲလို့မရပါဘူး။ဒါပေမဲ့ကျမတို့ကဘယ်အရာကိုတော့ပြောင်းလဲလို့ရလဲဆိုကျမတို့ရဲ့အတ္တကိုတော့ကျမတို့အပြောင်းလဲလို့ရတာဖြစ်ပါတယ်။လူတော်တော်များများကယနေ့အခုလက်ရှိဖြစ်နေတဲ့နော်COVID ကရောဂါတွေပြီးတော့ဒီလို lockdown ဖြစ်နေတဲ့အရာတွေဒီလိုမျိုးအခြေအနေတွေကိုမကြိုက်ကြဘူး။မကြိုက်တဲ့အချိန်မှာအခြေအနေကိုအပြောင်းလဲလုပ်ချင်ကြတယ်။ဒါကတော့ကောင်းပါတယ်တစ်ဖက်ကနေကြည့်မယ်ဆိုရင်တော့အပြောင်းလဲလုပ်ချင်တာကောင်းပါတယ်ဒါပေမဲ့အားပေးပြစေဖရာသခင်ကအဲ့ဒီအခြေအနေကိုယနေ့အခွင့်ပေးထားတာဖြစ်တယ်အဲ့ဒီအခွင့်ကလည်းဘာဖြစ်လို့ဖရာပေးထားဆိုတင်းနဲ့ကျမတို့နီးဖို့ရန်အတွက်ဖရာသခင်ကယနေ့အခွင့်ရေးပေးထားတာဖြစ်ပါတယ်ပြောမယ်ဆိုရင်ယနေ့ဖရာသခင်ကโอเคအခုလိုမျိုးအခြေအနေကဘာဖြစ်လို့ဖရာသခင်ကတက်ရောက်စေတာလဲအခုလိုမျိုးအခြေအနေကိုဖရာသခင်ကဖြစ်စေတာလဲဆိုရင်ဖရာနဲ့ယနေ့ကျမတို့နဲ့နီးဖို့ရတဲ့ဖရာသခင်ကပြင်ဆင်နေတာဖြစ်ပါတယ်ယနေ့ကျမတို့ဒီလိုမျိုး lockdown ကာလတာမဖြစ်ဘူးဆိုရင်ကျမတို့ဖရာကိုရှာမှာမဟုတ်ဘူးအခုလိုမျိုး lockdown ကာလတွေယနေ့ covid တွေမဖြစ်ဘူးဆိုရင်ကျမတို့ကလေတနေ့ကအလုပ်တွေရှုံးပြီးမှဖရာကိုတော့မှမေ့နေကြတာဖြစ်ပါတယ်ယနေ့စာဝတ်နေရေးအတွက်ယုံကန်နေရတယ်နော်ကိုယ့်ရဲ့မိသားစုအတွက်ယုံကန်ရတယ်ကိုယ့်အနာဂတ်အတွက်ယုံကန်နေရတာနဲ့ပဲအချိန်ကုန်နေကြတယ်ဖရာကဘာကြောင့်ဒီလိုမျိုး pandemic ကာလကိုကြုံတွေ့စေတာလဲဆိုဖရာနဲ့ကျမတို့ကိုနီးဖို့ရတဲ့ဖြစ်ပါတယ်ဒီရကိုကျမတို့သဘောပေါက်ဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ဒါကြောင့်မဒီမှာရှိနေကုန်မှာအားပေးပြစေကျမတို့အခြေအနေကိုကျမတို့အပြောင်းလဲလို့မရပါဘူးဘေးရကိုကျမတို့အပြောင်းလဲလို့ရမှာဆိုကျမတို့အတက်တာကိုဒီနေ့အပြောင်းလဲလို့ဖို့ဖရာအလိုတော်ရှိတာဖြစ်ပါတယ်အာမင်2021မှာဖရာတကယ်ကျမကိုပြောခိုင်းတဲ့စကားရှိပါတယ်အဲ့ဒီရကဘာလဲဆိုဖရာတကယ်အလိုတော်ကိုဒီနေ့ကျမတို့ရှာဖွေရတဲ့ဖြစ်ပါတယ်ဖရာအလိုတော်ကိုတိဖို့ရတဲ့ဖြစ်ပါတယ်ဒီထဲမှာဖရာအလိုတော်တိချင်လို့ဘယ်နည်းအောင်ရှိလဲဝါးဟာလေလုယာအမေမိတ်ဆွေကျမတို့ကလေဒီနေ့ဟိုဟာလေးဖြစ်ချင်းဒီဟာလေးဖြစ်ချင်းအများကြီးဖြစ်ချင်းကြတယ်ဒါပေမဲ့ဒီကနေ့ကျမတို့အတ္တထဲမှာတည်ရမယ့်အရာကျမတို့အတ္တထဲမှာဒီနေ့အရေးကြီးတဲ့အရာကပါလဲဆိုဖယားအလိုတော်ကိုသိဖို့ရင်တသိအရေးကြီးတာဖြစ်ပါတယ်ဖယားတခင်အလိုတော်ကိုမတိနိုင်ဘူးမတိဘူးဆိုရင်တင်ဖယားကိုဘယ်လိုအစေခံမလဲဖယားအလိုတော်ကိုမတိဘူးဆိုရင်ဒီနေ့တင်လောကမှာအသက်ရှင်နေတဲ့အချိန်မှာဒီနေ့တင်စိတ်ကြိုက်ပဲအသက်ရှင်နေမှာဖြစ်ပါတယ်ဖုရားအလိုတော်ကိုကျွန်တော်သိတယ်ဆိုရင်ယနေ့ကျမတို့အတ္တထဲမှာယနေ့ကအခွင့်အရေးကောင်းဖြစ်ပါတယ်။ဖုရားအလိုတော်ကိုသိပြီးကျွန်တော်အသက်ရှင်ကျွန်တော်တရားမှာကောင်းချီးယနေ့ကျွန်တော်မမျော်လင့်တဲ့မျက်နှာကြာမမျော်လင့်တဲ့အယယအားလုံးကိုဖုရားတခင်ကသိကိုပေးနိုင်တာဖြစ်ပါတယ်။အာမင်။ဒီဖုရားတခင်အလိုတော်ကိုသိဖို့ရန်အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်အကျဉ်းစာတစ်ပိုက်ကိုကျွန်တော်အတူတူကဖတ်ချင်တာဖြစ်ပါတယ်။ယောမအခန်းကြီး7နှစ်အငယ်1မှာကျွန်တော်တို့တွေ့ရပါတယ်။ယောမအခန်းကြီး7နှစ်အငယ်1မှာဘာပြောထားလဲဆိုတော့တင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့တဲ့။ကောင်းမြတ်တော်အရာနှစ်တက်ဖွဲ့တော်အရာစုံလင်တော်အရာတည်ဟူတော်ဖခင်တကယ်အလိုတော်ရှိတော်အရာဒီအဘယ်အရာဖြစ်ဒီကိုတိနိုင်မြေအကြောင်းစိတ်နှလုံးကအသက်ပြင်ဆိုရင်ပုံတံပြောင်းလဲခြင်းတို့ရောက်ကြလို့တဲ့။ဒီနေရာမှာရေးထားတဲ့နံပါတ်1အချက်ကတင်တို့ဒီလောကီပုံတံကိုမဆောင်ကြနဲ့တဲ့။ဖခင်က2021မှာကျမတို့ကိုလောကပုံစံအတိုင်းအသက်မရှင်စေခြင်းဘူး။ဒီနေ့လောကပုံစံနဲ့ဖခင်တကယ်နိုင်ငံသားပုံစံကကွာခြားတာဖြစ်ပါအလုံးမဲ့တတိထားကြည့်ကြည့်ပါ။ဒီလောကပုံစံကဘယ်လိုလဲ။လောကမှာကလူတော်တော်များများနော်။လောကရဲ့ပုံစံတဘောတဘာဝကပါလေ။တစုံတစ်ခုဖြစ်ရင်ဆဲရီတိုင်းထွာပြုတယ်။ရံဖြစ်တယ်။မနာလိုတယ်။ဂုံချောတယ်။ဒီနေ့နော်သွန်းချတယ်ဟုတ်လား။ပြီးရင်ကြော်တက်တယ်ဟုတ်လား။ကြော်ခွားတယ်။နင်းသွားတယ်။ပြောမယ်ဆိုရင်အဲ့လိုမျိုးတွေနဲ့ပြည့်နှက်နေတာဖြစ်ပါလေ။ဒီဖရာတခင်ကကျမတို့ဖရာတခင်ရဲ့သားသမီးတွေကိုအဲ့လိုမျိုးနဲ့အသက်မရှင်စေချင်ပါဘူးဖရာတခင်ကလောကပုံတံကိုမဆောင်ကြနဲ့တဲ့ဘယ်လိုမျိုးပုံစံကျမတို့တတမှာဆောင်ဖွင့်ရတယ်လို့ဆိုဖရာတခင်နိုင်ငံသားပုံစံကျမတို့အသက်ရှင်ဖို့လိုအပ်တာဖြစ်တယ်ဖရာတခင်နိုင်ငံတော်ကိုကျမတို့ပြန်စဉ်းစားကြည့်ရအောင်ဘယ်နည်းအောင်စဉ်းစားဘူးလဲမသိဘူးခဏခဏကိုစဉ်းစားဘူးလားတော့မသိဘူးကောင်းကင်နိုင်ငံမှာကျမတို့မြင်အောင်ကြည့်ပါကောင်းကင်နိုင်ငံမှာကျမတို့ကောင်းကင်နိုင်ငံရောက်ရင်ကျမတို့သိမှာပါကောင်းကင်နိုင်ငံမှာရံဖြစ်တယ်ဆိုတာမရှိပါဘူး။ဆေးရုံတိုင်းထားတယ်ဆိုတာမရှိပါဘူး။သူ့မကောင်းချောင်းပြောတယ်ဆိုတာမရှိပါဘူး။ဒီနေ့အသင်းပြောတယ်၊သွန်းချတယ်နော်၊ကြော်တက်တယ်၊နင်းတယ်နော်၊ရံဖြစ်တယ်ဆိုတာမရှိပါဘူး။ဒီနေ့ကောင်းကင်နိုင်ငံသားပုံစံကျမတို့အသက်ရှင်ဖို့ရန်အတွက်ဘုရားကယ်လိုတော်ရှိတာဖြစ်ပါတယ်။ဟာလေလုယာ။အာမင်။အဲဒါဒီမှာရှေ့ညီကိုမောင်မတွေဒီနေ့ကျမတို့2021မှာဒီနေ့လူသစ်စိတ်သစ်နဲ့ဒီနေ့ကျမတို့အသက်ရှင်ဖို့ရန်အတွက်ဘုရားကယ်လိုတော်ရှိတာဖြစ်ပါတယ်။ဝိညာဉ်တော်ကလည်းကျမတို့တတတာထဲမှာချိန်ဝတ်ချင်တယ်။ဒါကြောင့်ကျမတို့စိတ်နှလုံးပြင်ဆင်ဖို့ရန်အတွက်အထူးပြင်လို့အထူးပြင်လိုအပ်တာဖြစ်ပါတယ်ဒီမှာလဲကျမ်းစာမှာရေးထားတယ်နော်ကောင်းမြတ်တော်အရာနှစ်တက်ဖွယ်တော်အရာစုံလင်တော်အရာဒီကိုဖခင်တကယ်အလိုတော်ရှိတော်အရာဒီအဘယ်အရာဖြစ်ဒီကိုတည်နိုင်မိအကြောင်းလဲစိတ်နှလုံးကိုအစ်စ်ပြင်ဆင်၍ပုံတံပြောင်းလဲပါတဲ့
ဖယားတခင်အလိုတော်ကိုကျမတို့သိမယ်ဆိုသိဖို့ရတဲ့ကျမတို့ဘာလို့ဖို့လို့လဲဖယားတခင်အလိုတော်ကိုကျမတို့သိဖို့ရတဲ့ကျမတို့တတတိမှာစိတ်နှလုံးကိုပြင်ဆင်ဖို့လိုအပ်တာဖြစ်ပါတယ်စိတ်နှလုံးကိုပြင်ဆင်ဖို့ရတဲ့ကျမတို့အားလုံးနဲ့တည်ပြီးသားဖြစ်တယ်စိတ်နှလုံးကိုပြင်ဆင်ဖို့ရတဲ့ယနေ့ကျမတို့စိတ်နှလုံးနဲ့ပတ်သက်တဲ့ကျမ်းစာတွေကိုရေးထားတာရှိပါတယ်ဒီအရာကိုကျမပြောပြသွားမှာဖြစ်ပါတယ်စိတ်နှလုံးနဲ့ပတ်သက်ပြီးမှအချက်9ချက်ကိုကျမဒီနေ့မှာပြောပြသွားချင်တာဖြစ်ပါတယ်စိတ်နှလုံးကဘလောက်ပင်အရေးကြီးတယ်လဲဖယားတခင်ကဘယ်လိုမျိုးစိတ်နှလုံးရှိတဲ့သူတွေနဲ့ဖယားအလုပ်လုပ်တယ်လဲဖယားတခင်ကဘယ်လိုမျိုးစိတ်နှလုံးကိုတဘောကျတယ်လဲဖယားတခင်ကဘယ်လိုမျိုးစိတ်နှလုံးနေနဲ့ပဲဒီနေ့ပူပေါင်းပြီးမှဒီနေ့အလုပ်လုပ်သွားတယ်လဲကျမတို့ဒီရကိုကျမတို့တည်ဖို့ရအတွက်လိုအပ်တာဖြစ်ပါတယ်ကျမတို့စိတ်နှလုံးကိုမပြင်ဆင်ဘူးဆိုရင်ကျမတို့ပုံသဏ္ဍာန်လည်းမပြောင်းနိုင်ဘူးကျမတို့စိတ်နှလုံးကိုပြင်ဆင်နေဆိုရင်အပြင်ပုံစံလည်းပြောင်းလဲသွားမှာဖြစ်ပါတယ်အဓိကလေအားလုံးနဲ့တည်ရနော်လူကလေစိတ်ဆေးရစိတ်ရဲ့ရေတဲ့ခိုင်းတဲ့နေရာကိုခန္ဓာကိုယ်ကလိုက်လုံနေကြတာဖြစ်တယ်ပြောမယ့်ဆိုရင်ဒီနေ့စိတ်ကအရန်ကိုတကိုးချီးတာဖြစ်ပါတယ်စိတ်ကအရန်ပါဝါပြင်းတာဖြစ်ပါတယ်ကျမတို့စိတ်ထဲမှာစဉ်းစားကြည့်ပါငါတစုံတစ်ခုလိုချင်တယ်လို့ပြောလိုက်တာနဲ့ခန္ဓာကိုယ်မရရအောင်လိုက်လုံတာဖြစ်တယ်ဒီနေ့ကျမတို့စိတ်ထဲမှာဟာငါပိုက်စားတယ်လို့ပြောမှာဖြစ်လေမိမှုကြောင့်မဲကိုရောက်သွားတာဖြစ်တယ်ရှိတဲ့အရာအကုန်လုံးချက်ပြီးမှစားတော့တာဖြစ်တယ်ဘာကြောင့်စိတ်ရဲ့စေညွန်ရစေခမ်းရကိုခန္ဓာကိုယ်ကလိုက်လုံကြတာဖြစ်ပါတယ်ဒါကြောင့်ကျမတို့စိတ်နှလုံးကိုဒီနေ့ကျမတို့ကပြန်ပြီးမှဆန်းစစ်ဖို့လိုအပ်တယ်2021မှာဖယားစေခိုင်းတဲ့အရာဖယားလုတ်ခိုင်းတဲ့ကျမတို့အသက်ရှင်မလားကိုယ့်ရဲ့ဇာတိကဒီနေ့ပြောနေတဲ့အရာတိုင်းကျမတို့လိုက်လုံမလားနော်ကျမတို့ဒီရကိုပြန်ပြီးဆန်းစစ်ဖို့လိုအပ်တယ်။ဒီနေ့ကျမတို့2021မှာကိုကြိုက်တယ်လို့စိတ်ရဲ့စေခိုင်းတဲ့အရာကိုကျမတို့ဦးစားပေးပြီးကျမတို့လိုက်လျှောက်ခဲ့ကြပေမယ့်2021မှာကျမတို့စိတ်နှလုံးကိုအတစ်ပြင်ဆင်ရအောင်စိတ်နှလုံးကိုကျမအတစ်ပြင်ဆင်မယ်ဆိုပုံစံတန်းလေးပြောင်းလဲလာမှာဖြစ်ပါတယ်။အာမင်။စိတ်နှလုံးနဲ့ပတ်သက်ပြီးအချက်9ချက်ကိုကျမအဓိကဒီနေ့ပြောသွားချင်တယ်။ Okay အဲ့ဒီအရာကကျမ်းစာထဲမှာဘသူကိုယ်တိုင်သွန်သင်ထားတယ်လို့ဆိုရင်ယေရှုကိုယ်တိုင်သွန်သင်ထားတာဖြစ်ပါတယ်။အမတဲအခန်းကြီး9အငယ်ယနေ့ကျမတို့တစ်ကနေကျမတို့ခွန်ထိပေါ့နော်ကျမဒီရောက်ကိုဖတ်စေချင်တာဖြစ်ပါတယ်။ Okay ကိုထိဖြစ်မယ်နော်တစ်ကနေကိုယနေ့နံပါတ်1အချက်မှာကျမဖတ်သွားချင်တာဖြစ်ပါတယ်။ထိုလူအပေါင်းတို့ကိုမြင်လင်ကိုတော်ဒီတောင်ပေါ်တို့တက်၍ထိုင်တော်မူသောအခါတပည့်တော်တို့ဒီကိုယ်တော်ချည်ရင်တို့ချင်းကကြ၏ထိုအခါနှုတ်တော်ကိုဖွင့်၍တပည့်တော်တို့အားဆုံးမဩဝါဒပေးဒီမှာတဲ့ဒီမှာဘာအတွေ့ရလဲဆိုယေရှုကတဲ့တပည့်တော်တွေနဲ့ဒီနေ့သူ့နောက်ကိုလိုက်လာတဲ့လူအုပ်စုတစုကိုဘယ်ကိုခေါ်သွားလဲဆိုတောင်ပေါ်ကိုခေါ်သွားတယ်တဲ့တောင်ပေါ်လို့ပြောတဲ့ချိန်မှာအိုးတောင်ကုန်းတောင်ထိပ်အရင်မြင်နေတဲ့နေရာတော့မဟုတ်ပါဘူးပြောမယ်ဆိုရင်တီးချာတီးသက်တနေရာကိုယေရှုခေါ်သွားတယ်ဆိုတာမြင်တွေ့ရတယ်အဲ့တော့ကျမတို့အသက်တာအထဲမှာဖခင်တခင်နှုတ်ကပတ်တော်ကိုစကားကိုနားထောင်တော့မယ်ဆိုရင်ဖခင်တခင်ရှိကိုကျမတို့လာတော့မယ်ဆိုရင်ကျမတို့ဖခင်တို့တီးသက်အချိန်ပေးဖို့လိုအပ်တာဖြစ်ပါတယ်ယေရှုကျမတို့ဆုတောင်းတော့မယ်ဆိုရင်နော်ကျမတို့ဖုန်းတွေ iPad တွေ computer တွေနဲ့ဝေးဝေးမှာကျမတို့တွားဖို့အတွက်လိုအပ်တာဖြစ်ပါတယ်ခါခါကြရင်ကျမတို့နော်နှုတ်ကပတ်တော်နားထောင်နေပြီဆိုရင်ဟိုဟာကဖုန်းကခေါ်လိုက်ဒီဟာနဲ့ဖုန်းကခေါ်လိုက်နဲ့ကျမတို့အာယုံ concentrate မလုပ်နိုင်ဘူးဖြစ်တယ်ဒီကိတိကျမတို့အသက်တာအထဲမှာဒီနေ့ဘာလုပ်ဖို့လဲဒီနေ့ယေရှုကလည်းတပည့်တော်တွေရဲ့အသက်တာအထဲမှာဒီနေ့သူပြောတဲ့စကားကိုတေချာရှင်းလင်းစွာနားထောင်နိုင်ဖို့နဲ့တီးချနေရာကိုခေါ်သွားတယ်ဒီကိကျမတို့လည်းဖျားစကားကိုနားထောင်မယ်ဆိုကျမတို့တီးချတီးတန့်တနေရာမှာဒီနေ့ဖျားကိုအချိန်ပေးဖို့အတွက်လိုအပ်တာဖြစ်ပါတယ်အာမင်ဒီမှာနံပါတ်1တစ်ချက်နေနဲ့ဖျားခင်ကဘယ်လိုမျိုးလူဘယ်လိုမျိုးနှလုံးသားထားရမလဲဆိုတော့အသွင်တင်မယ်ဆိုနံပါတ်1အချက်ကစိတ်နှလုံးနှိမ်ချတော့သူတို့မူကမင်္ဂလာရှိကြတယ်အကြောင်းမူကကောင်းကင်နိုင်ငံတည်ထိုတူတို့ဤနိုင်ငံဖြစ်၏ဒီမှာနံပါတ်1အချက်နေနဲ့ယနေ့ယေရှုကတွင်တင်ထားတာဖြစ်ပါတယ်အဲ့မှာဘာတွင်တာဆိုယနေ့စိတ်နှလုံးနှိမ်ချတဲ့တော့မင်္ဂလာရှိတယ်တဲ့စိတ်နှလုံးနှိမ်ချတယ်တဲ့နော်ကျမတို့စိတ်နှလုံးကိုပြင်ဆင်ဖို့ရတဲ့ကျမတို့ဘာလို့ပြောလဲဖျားရှိမှစိတ်နှလုံးကိုနှိမ်ချဖို့ရတဲ့လိုအပ်တာဖြစ်ပါတယ်နှိမ်ချတယ်ဆိုတော့နှိမ်ကြတာတော့မဟုတ်ပါဘူးစိတ်နှလုံးနှိမ်ချတယ်ဆိုတာကဘာလဲနော်ကျမတို့အဲ့ဒီအရာကိုကျမတို့အားလုံးနဲ့သိပြီးသားဖြစ်တယ် opposite ကျမတို့ကြည့်လို့ရတယ်ကျမတို့စိတ်နှလုံးနှိမ်ချခြင်း opposite ကပါလဲမာနကြီးခြင်းဖြစ်တယ်စိတ်နှလုံးနှိမ်ချတယ်ဆိုတာကပါလဲဘယ်လိုမျိုးပုံစံလဲဆိုရင်ကျမဥပမာလေးတွေနဲ့ကျမပြပြသွားခြင်းတာဖြစ်တယ်စိတ်နှလုံးနှိမ်ချတယ်ဆိုတာကပါလဲဒီနေ့ကျမတို့တစုံတယောက်တခင်စီသွားရင်ကျမတို့ဘယ်လိုပုံစံနဲ့သွားလဲနော်ဥမာကျမတို့တစ်သေးဖြစ်ဖြစ်နော်ကျမတို့ရဲ့လီစာအားကြတဲ့သူတွေစီမှာကျမတို့သွားရင်ဘယ်လိုမျိုးသွားလဲဖြစ်တယ်လို့သွားလာမတော်အောင်เนาะကျမဘယ်လိုမျိုးလဲသူဘာများပြောမလဲ you know အဲသူမကိုဘယ်လိုမျိုးများစကားတွေပြောမလဲသူဆီကငါတစုံတစ်ခုငါဘာရမလဲသူဆီကနေငါတစုံတစ်ခုဘာတင်ယူမလဲဒီနေ့အဲ့လိုမျိုးနဲ့သွားတာဖြစ်ပါတယ်ဒီနေ့ဖျားစီကျမတို့လာတဲ့အချိန်မှာလေကျမတို့ရဲ့စိတ်နှလုံးကဘယ်လိုမျိုးပုံစံနဲ့ဖျားစီလာရမလဲစိတ်နှလုံးနှိမ်ချခြင်းနဲ့ဖျားစီလာရမလဲဖျားခင်ကျမကိုဒီနေ့ဘာပြောမလဲဖျားခင်ကျွန်တော်ကိုဘာတွင်တင်ပေးခြင်းလဲဖျားခင်ကျမကိုဘာပြင်ပေးခြင်းလဲဒီနေ့နှိမ်ချတဲ့စိတ်နဲ့လာဖို့ရတဲ့လိုအပ်တာဖြစ်ပါတယ်ဒီနေ့
ကျွန်တော်တို့ကလေယနေ့ကျွန်တော်တို့ဖယားခင်ကျွန်တော်တို့ကအသုံးပြုခြင်းလေဖယားခင်အသုံးပြုခြင်းလေကျွန်တော်တို့ကြီးကြီးမားအောင်မြင်တဲ့သူတွေဖြစ်ခြင်းလေဒါပေမဲ့ကျွန်တော်တို့ရဲ့စိတ်နှလုံးကယနေ့ဖယားရှိလာတဲ့အချိန်မှာမာနခြင်းပြလာတယ်ယနေ့ကျွန်တော်တို့နော်ဟိုနော်မာနဆိုတာဘယ်လိုမျိုးလဲဆိုတော့ငါတိတယ်ငါတတ်တယ်ငါ့ကိုဆရာလို့ဆရာမလို့ပါဘူးနင်းငါလောက်တော်လို့လားနင်းငါလောက်တီးလို့လားအာနင်းကအခုမှစပြီးမှပြောင်းလဲတဲ့သူဟာဗျာဟုတ်လားယနေ့ဘာဘယ်လိုမျိုးပုံစံလဲဆိုတော့အမြင်နဲ့မာနကပါလေဒီနေ့သူတို့ဘာကထင်သေးတဲ့ပုံစံဖြစ်တယ်သူများကိုကိုယ့်ထက်မတာဘူးဆိုပြီးမှပြောဆိုတယ်ပြုမြူတယ်သူရဲ့အမှုအရာတွေရှိတာဖြစ်ပါတယ်ဆိုတော့ကျမတို့ကဖះစီလာတဲ့အချိန်မှာဖះကဘယ်လိုမျိုးနှလုံးသားနဲ့ဖះကိုလာတဲ့သူတွေဖះအလိုရှိတယ်ဆိုစိတ်နှလုံးနှိမ်ချတဲ့သဘောစိတ်နှလုံးရှိတဲ့သူတွေစီမှာဖះခင်ကအမှုပြုတာဖြစ်ပါတယ်ဒါကြောင့်ကျမတို့ဖះစီလာတဲ့အချိန်မှာကျမတို့ဘယ်လိုမျိုးပုံစံနဲ့လာရမလဲဒီနေ့နှိမ်ချတဲ့စိတ်နှလုံးနဲ့လာရမှာဖြစ်ပါတယ်ဒီနေ့ဖះခင်ကဒီနေ့စိတ်နှလုံးပြောင်းလဲပြီးတော့ပုံတံပြောင်းဖို့ရန်အတွက်ဘုရားလိုရှိတယ်။ဒါကြောင့်ကျွန်တော်စိတ်နှလုံးပြောင်းလဲဖို့ရန်အတွက်ကျွန်တော်စိတ်ကဘုရားရှိခိုးမှနှိမ်ချဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။နောက်တစ်ခုအနေနဲ့ဒီမှာရေးထားတဲ့အရာရှိပါတယ်။နော်နောက်တစ်ခုအနေနဲ့ကျွန်တော်ဖတ်ပြချင်တာဖြစ်ပါတယ်။ဒီမှာပါရေးထားလဲဆိုရင်စိတ်မတာညီးသွားတော့သူတို့ဒီမင်္ဂလာရှိကြ၏။အကြောင်းမူကားထို့သူတို့တတ်တာချင်းတို့ရောက်ကြလက်တဲ့။စိတ်မတာညီးသွားတော့သူကမင်္ဂလာရှိရဲ့။စိတ်မတာညီးသွားတယ်ဆိုတာဘာလဲဆိုရင်ကျမတို့ဒီຢာကိုအရင်တော့ကျမတို့ဆရာမစာရလဲပြောပြဘူးတယ်ကျမတို့နားထောင်ပြီးသားဖြစ်မှာပါစိတ်မတာညီးသွားတယ်ဆိုညီးသွားတဲ့လူတော်တော်များများကဘယ်လိုမျိုးလူတွေကပဲညီးသွားလဲဆိုရင်ဒီစင်ရဲတဲ့ဒူတွေတော့ခက်ခဲကြုံတဲ့ဒူတွေတော့ယင်းဒီပြဿနာတက်တဲ့ဒူတွေတော့ယောဂရှိနေတဲ့ဒူတွေအနည်းနဲ့ညီးသွားတာဖြစ်ပါအိမ်မှာကျမတို့နော်မိသားစုတွေထဲမှာတစုံတစ်ယောက်ကနော်အဖိုးဖြစ်အဖွားဖြစ်နော်အဖေမိဖြစ်တစုံတစ်ယောက်ကနေမကောင်းရင်သူတို့မညီးဘူးလားညီးအမလေးနားလိုက်တာနားလိုက်တာဟုတ်လားဟာငါအရန်ကိုနားနေတယ်နော်လှုပ်ပါဦးဘာဖြစ်လဲညီးတာဖြစ်တယ်အဲ့လိုမျိုးညီးတဲ့သူတွေကိုဘုရားသခင်ကဒါဝိညာဉ်ပိုင်းဆိုင်မှာဘုရားသခင်ပြောချင်တဲ့ဘောကပါလေဒီနေ့တင်အပြင်မှာလောကလူတွေကိုတင်ညီးတယ်ဆိုရင်တင့်ကိုလေအာနားညီးရဲ့နားညီးရဲ့တင့်ကိုအဲ့လိုပြောမှဖြစ်တယ်ဒါပေမဲ့တင်ဖျားစီမှာလာတဲ့အချိန်မှာလေတင်ညီးသွားတယ်ဆိုတဲ့သဘောတဘာဝကပါလေဖျားစီလာတဲ့အချိန်မှာအတနာခံတဲ့စိတ်နှလုံးနဲ့ဖျားစီလာဖို့လိုအပ်တာဖြစ်တယ်တနာခံတာဖျားတခင်ကျမကိုကူညီပါဖျားတခင်မကူညီကျမမရတော့ဘူးဖျားတခင်ကျမကိုမမဆန့်ရင်ကျမမရတော့ဘူးဒီနေ့ကျမတို့စိတ်နှလုံးပြင်ဆင်နေဆိုဖျားကျမတို့ပြင်ဆင်ပေးဖို့ဖျားစီမှာအဲ့လိုမျိုးအတနာခံတဲ့စိတ်နှလုံးနဲ့လာဖို့ရတဲ့ဖျားတခင်လိုတော့ရှိတာဖြစ်ပါတယ်အာမင်ဒီနေ့ကြည်ပါနော်နေမကောင်းတဲ့လူတယောက်ကအိမ်မှာရှိတယ်ဆိုရင် तू ကနေမကောင်းမှုဆိုအိမ်ကလူကဆရာဝန်မဟုတ်ရင်တင့်ကိုကုတပေးနိုင်မှာမဟုတ်ဘူးဒါပေမဲ့တင်ကနေမကောင်းမှုဆိုဆေးခန်းသွားတယ်ဆရာဝန်စီမှာတင်ကပြောပြတယ်ကျွန်တော်ဒီလိုနာတယ်ဒီလိုကြိုက်ခဲတယ်နော်တင်ဆရာဝန်ကိုတင်ဖော်ပြတယ်တင်ဆရာဝန်ကိုယနေ့ညီးသွားတယ်ဆိုဆရာဝန်ကတင်အကောင်းဆုံးမကုပေးဘူးလားကုပေးမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ तू ကတင်ယောဂါကို तू တိပတင်ကိုကုတပေးမှာဖြစ်ပါတယ်အဲ့လိုပဲတင်တရာထဲမှာတဲ့ကဲခန္ဓာစိတ်ဝိညာဉ်ထဲမှာတင့်တရာထဲမှာမချိနေတဲ့အရာ၎င်းတင့်တမှာခံစားရတဲ့အရာ၎င်းတင့်တထာမှာခက်ခဲကြုံနေတဲ့အရာ၎င်းတင့်တထာမှာလိုချင်တဲ့အရာတစုံတစ်ခုရှိခဲ့ဒီတို့၎င်းနေတင့်တထာမှာဘာပဲပြဿနာကြုံကြုံဘာပဲလိုချင်ချင်ဒီနေ့ဖျားစီပါဘလို့ပြောလာရပဲဒီနေ့အတနာခံတဲ့စိတ်နှလုံးနဲ့လာဖို့လိုအပ်တာဖြစ်တယ်အတနာခံတဲ့လူရဲ့တရာထဲမှာဖျားကကြီးစုပြုတ်ပေးတာဖြစ်ပါတယ်မိတ်ဆွေအားပေးပါစေ။ဒီနေ့စိတ်နှလုံးပြင်ဆင်ဖို့ရန်အတွက်ကျမတို့ကမာနတခဲနဲ့ငါပတ်စံရှိရင်နင်ကုပေးရမယ်။ဟလာငါပတ်စံရှိရင်ဘာမှမစိုးလုပ်လို့ရတယ်။အဲ့လိုမျိုးနော်မောက်မာတဲ့စိတ်နှလုံးကိုဖခင်ကမကြိုက်ဘူးဖြစ်တယ်။အဲ့လိုမျိုးလူတွေကိုလည်းဖခင်ကမတုံဖြစ်တယ်။ဖခင်စီလာတဲ့အချိန်မှာကျမတို့ကဘယ်လိုမျိုးလာရမလဲဆိုအတနာခံတဲ့စိတ်နှလုံးနဲ့လာဖို့လိုအပ်တာဖြစ်တယ်။ဖခင်စီတဲ့အတနာခံရင်ယနေ့ဖခင်စီမှာတင်ကယနေ့ပြောရင်ဖခင်ကတင့်ကိုကူညီပေးမှာဖြစ်ပါတယ်။အာမင်။ဒါကြောင့်ကျမတို့ကဖခင်စီမှာလာတဲ့အချိန်မှာဖခင်လိုတော်ကိုကျမတို့သိချင်တယ်ဆိုရင်ကျမတို့ဘယ်လိုမျိုးပုံစံနဲ့လာရမလဲ။ဖခင်စီမှာအတနာခံတဲ့စိတ်နဲ့ဖခင်ကျမရဲ့အနာဂတ်အတွက်ဖခင်ဘယ်လိုလုပ်ပေးချင်လဲ။ဒီနေ့ကျမရဲ့ငွေကြီးတွေဖျားခင်ဘလို့လုတ်ပေးချင်တယ်ဖျားစီမှာအတနာခံနေစိတ်နဲ့လာပါလို့ကျမဒီမှာရှိနေကိုမောင်မတွေကိုဒီနေ့ပြောပြချင်တာဖြစ်ပါတယ်နံပါတ်3အချက်နေနဲ့ဒီမှာကျမတို့တွေ့ရတယ်ဒီနေ့ဒီမှာဘာရေးထားလဲဆိုတော့စိတ်နှုညံ့တိမ်မွေတော့သူတို့ဒီမင်္ဂလာရှိကြအเจ้าမူကထို့သူတို့ဒီပြီးတော့ကိုအမွေခံရကြလက်တန်းတယ်စိတ်နှုညံ့တိမ်မွေတော့သူစိတ်နှုညံ့တိမ်မွေတော့သူဆိုတာဘာလဲပြောညံ့တာမဟုတ်ပါဘူးစိတ်နှူးညံ့တိမ်မွေ့တယ်ဆိုတဲ့ဘောကနော်ဟိုစကားပြောရင်နော်မမာကြီးပြောနေတာကိုလည်းပြောနေတာမဟုတ်ပါစိတ်နှူးညံ့တိမ်မွေ့တယ်ဆိုတာဖခင်တခင်
ကင်တွေလို့ရတဲ့စိတ်နှလုံးသားမျိုးဖြစ်ပါတယ်။ဒီလိုဘုရားရှင်ကပြောရင်ပြောသလိုလက်ခံတတ်တဲ့သူစိတ်နှုတ်ညံ့တယ်နော်စိတ်နှုတ်ညံ့တိမ်ပွေ့တယ်ဆိုတာကဘယ်လိုမျိုးလူတော်များများကမြင်တွေ့ရဆိုမိန်းကလေးတွေစီမှာရှိပါတယ်နော်မိန်းကလေးတွေကနှုတ်ညံ့တိမ်ပွေ့တယ်ဆိုတာကပြောချင်တဲ့သဘောကပါလဲဆိုသူတို့ရဲ့သဘောတဘာဝက submit ဝန်ခံတတ်တဲ့စိတ်သဘောရှိတယ်လက်ခံတတ်တဲ့စိတ်သဘောကိုပြောချင်တာဖြစ်တယ်ဘုရားရှင်ကကျွန်တော်တို့လာဘုရားရှင်အလိုတော်ကိုကျွန်တော်တို့သိချင်တယ်ဘုရားရှင်ကအသုံးပြုတဲ့ဘဝကိုလိုချင်တယ်ဆိုကျွန်တော်တို့ဘုရားရှင်ဘယ်လိုမျိုးလာရမလဲယနေ့နူးညံ့တိမ်မွေတဲ့စိတ်နဲ့လာဖို့လို့ဘုရားခင်ကျမဘဝကိုပြောင်းလဲပေးပါဘုရားခင်ကိုတော့ပြောင်းလဲပေးခြင်းတဲ့အတိုင်းပဲကျွန်တော်ကိုပြောင်းလဲပေးပါကိုတော့ပြောတယ်ကျမလက်ခံမယ်ဆိုပြီးမှဘုရားခင်တွင်တင်လို့ရတဲ့အတ္တာမျိုးဘုရားခင်ကင်တွယ်လို့ရတဲ့အတ္တာမျိုးနဲ့ဘုရားစီမှာလာဖွင့်အတွက်ဘုရားတကယ်လို့တော့ရှိတာဖြစ်ပါတယ်2021မှာကျမတို့စက်ကရမယ့်အရာကကျမတို့နှလုံးသားကိုဘုရားရှိမှာဒီနေ့ပြတာရမယ်ဖွင့်ပြရမယ်ဒီနေ့ကျမတို့တတဘုရားခင်ကြိုက်တယ်လို့နော်အသုံးပြုဖွင့်တယ်ကျမတို့စိတ်တွေကိုနှလုံးသားကိုနှူးညံ့တိမ်မွေးဖွင့်တယ်ဘုရားတကယ်လို့တော့ရှိတာဖြစ်ပါတယ်စိတ်နှူးညံ့တိမ်မွေးတဲ့အရာကကျမဘာနဲ့ဥပမာပြောပြချင်လဲဆိုရင်မြေကိုကြည့်ကျမတို့အားလုံးတည်ရနော်မြေရမ်းမာတဲ့ဟာမြေကြီးရမ်းမာတဲ့အချိန်မှာလေဘယ်ဘလောက်ကောင်းတဲ့မျိုးစေ့ဘလောက်တန်ဖိုးရှိတဲ့မျိုးစေ့ပဲတွားဆိုင်ဆိုင်အပင်မပေါက်ဘူးဖြစ်တယ်ဘာကြောင့်အပင်မပေါက်လဲဆိုရင်ကျမတို့မျိုးစေ့ကြောင့်မဟုတ်ပါဘူးမြေကမာနေလို့ဖြစ်ပါတယ်မြေကကြမ်းတမ်းနေလို့ခတ်ထန်နေလို့ဖြစ်ပါတယ်။သူကအပြင်မပေါက်ဘူး။ဒါပေမဲ့မြေကအရင်နှူးညံ့တယ်။မြေကဆိုးတယ်။မြေကတော့ပျော့တယ်။ဒါဆိုရင်တော့ယနေ့ဘယ်မျိုးစိပဲသွားဆိုင်ဆိုင်ဘယ်မျိုးစိပဲသွားထဲ့ထဲ့ဘာဖြစ်လာမလဲဆိုအပြင်ပေါက်လာမှာဖြစ်ပါတယ်။အဲ့လိုပဲကျမတို့ကလည်းဘုရားသခင်ရဲ့အလိုတော်ကိုကျမတို့သိချင်တယ်ဆိုရင်ကျမတို့ကလည်းယနေ့ကျမတို့အသက်တာကဘုရားသခင်ရဲ့ဘုန်းတော်အတွက်ဖြစ်စေချင်တယ်ဆိုကျမတို့ရဲ့အသက်တာကဘုရားသခင်ကင်တွယ်လို့ရတဲ့အသက်တာဖယားဖျားခင်ကပုံစံချလို့ရတဲ့အတ္တတာဖယားခင်ကသူ့လိုသလိုပုံတွင်းလို့ရတဲ့အတ္တတာဖြစ်ဖို့ကျွန်တော်တို့စိတ်နှလုံးကနူးညံ့ပွင့်တယ်ဖယားခင်အလိုတော်ရှိတာဖြစ်ပါတယ်မိတ်ဆွေစိတ်နှလုံးကမာကျောနေတယ်စိတ်အယံခတ်ထန်တဲ့လူများရှိခဲ့တည်ရှိတော့ဒီထဲမှာဘဝမှာနာကျင်မှုတွေအများကြီးကြုံခဲ့ရတယ်ဒီနေ့ပြဿနာတွေနဲ့ခါတိမှုတွေဘဝမှာအများကြီးကြုံခဲ့တဲ့ညီကောင်မတို့ကကျွန်မချစ်လို့ပြောပြပါစေအဲ့လိုမျိုးလူရှိတယ်ဆိုရင်မိတ်ဆွေဒီနေ့မျက်မှောက်တော်များစိတ်ပါworship မြန်မြန်လုပ်ပါမျက်မှောက်တော်မှာများများနေပါယနေ့ကြာလာရင်ယနေ့တင့်ခါတီချင်းမုံတီချင်းယနေ့တင့်မာကြောချင်းညာအရေးပြောကြပါမှာဖြစ်ပါတယ်မျက်မှောက်တော်ထဲမှာစိတ်နဲ့အချိန်မှာယနေ့တင့်ဟာယနေ့လွတ်မြောက်ခြင်းကိုခံစားရမှာဖြစ်ပါတယ်ကျမတို့ဥပမာအဲ့ဒီအရာကိုကျမပြောပြချင်တယ်ကျမတန်ကြီးရန်တတ်နေတဲ့တန်တစ်ချောင်းကိုယနေ့ကျမတို့ကဒီလိုပဲတန်ချင်းတန်နေတယ်ကျမတို့ကြီးချွတ်မယ်ဆိုတော်တော်ကြာမှာဖြစ်တယ်ပြီးတော့ယနေ့အဲ့ဒီတန်ကလည်းနော်နာကျင်မှာဖြစ်ပါတယ်အဲ့ဒီတန်ကြီးတက်နေတဲ့တန်ကိုယနေ့လွယ်လွယ်ကူနဲ့ချွတ်ချင်တယ်ဆိုဘာလို့ရမလဲအဲ့ဒီတန်ကြီးတက်နေတဲ့တန်ကိုရေထဲမှာအရင်စိန်ရတာဖြစ်ပါတယ်အချိန်ကြာလေအဲ့ဒီတန်ကြီးတွေကပါလေကျွတ်လာလေအချိန်ကြာလေအဲ့ဒီတန်ကြီးတွေကပြော့လာနေလေဖြစ်တယ်ဒါကြောင့်ကျမတို့တတတာထဲမှာလဲယနေ့တခါခါဖယားဘလောက်ပဲပြောပြောကိုမပြောင်းနိုင်အောင်ဖယားမကြိုက်ဘူးဆိုတော့ကိုအော်တပါစိတ်ထဲမှာတိတယ်ဖယားငေါ့ကိုဒါမလုပ်ခိုင်းစေချင်ဘူးဖယားဒါငါလို့ရင်ဖယားမကြိုက်ဘူးဆိုတော့တိတယ်ဒါပေမဲ့ကျမတို့ကသွားလုံးမိနေတယ်သွားပြီးမှသွားပြီးမှနော်ဖယားမကြိုက်တာကိုပဲလိုက်ရှောက်မိနေတယ်ကြင့်ကြံပြုတ်မှုမိတယ်ဆိုရင်ဘာလို့ရမလဲယနေ့ထိုအကျင့်ဟောင်းတွေကိုပြင်ဆင်ဖို့ရတယ်ထိုအကျင့်ဟောင်းတွေကိုကျမတို့ဆွန့်လွတ်လိုက်ဖို့ရတယ်ထိုအကျင့်ဟောင်းတွေကျမတို့တတမှာမရှိတော့ဖွယ်ရတဲ့ကျမတို့ဘာလို့ရမလဲနူးညံ့တိမ်မွေးတဲ့စိတ်ရှိဖွယ်နေဒီနေ့မြတ်မောက်တော်မှာစိန်ဖို့လို့အတာဖြစ်တယ်မြတ်မောက်တော်မှာစိန်ပါမြတ်မြတ် worship လုပ်ပါမြတ်မြတ်ဖခင်မြတ်မောက်တော်တို့ကနေကြည့်ပါကြာလာရင်တည့်ရဲ့စိတ်နှလုံးကနူးညံ့ပြီးဖခင်ကင်တွေလို့ရတဲ့အရာဖြစ်လာမှာဖြစ်တယ်ဖခင်တကယ်တည်းကိုပုံတွင်းလို့ရတဲ့ဘဝတတကိုတင်ဖြစ်လာမှာဖြစ်တယ်မိတ်ဆွေဖခင်ပုံတွင်းအယံကိုသင်ဟာတတ်မိုးရှိတူဖြစ်လာမှာဖြစ်ပါတယ်အာမင်ဒါကြောင့်အားပေးပါရစေကျမတို့ကစိတ်နှလုံးသားနူးညံ့ခြင်းနဲ့ဒီနေ့ကျမတို့အတ္တကိုပြင်ဆင်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်โอเคကျမတို့ဆက်ပြီးမှသွားရအောင်ဒီနေ့နံပါတ်3အချက်ကိုကျမပြောသွားသလိုပဲပေါ့နော်နံပါတ်4အချက်ကဒီမှာရေးထားတယ်ဖျောက်မှချင်းပါရမီကိုစာငတ်တော်သူတို့တွေမင်္ဂလာရှိကြ၏နံပါတ်4ကပါလေစိတ်နှလုံးသားထဲမှာကျမတို့စိတ်နှလုံးကလည်းအယံကိုတကိုးပါကျမတို့စိတ်နှလုံးကလည်းဒီနေ့ direction အယံများတယ် direction အယံများတယ်လို့ကျမဘာကြောင့်ပြောပြချင်စိတ်နှလုံးကလည်းနော်တယောက်နဲ့တယောက်မတူဖြစ်တယ်ကြည့်ပါနော်တချို့လူဆိုရင်ကျင်နာတက်တယ်တချို့လူဆိုရင်ခတ်ထန်တယ်တချို့ဆိုရင်ရိုင်းဆိုင်တယ်တချို့ဆိုရင်တော့တနာတက်တယ်အမျိုးမျိုးရှိတယ်စိတ်ကဒီမှာလည်းပြောထားတယ်ဖျောက်မချင်းပါရမီကိုဆောင်ရတော့တော့မင်္ဂလာရှိတယ်အเจ้าဘုရားထိုးထူးတွေဝါပြောချင်းတို့ယောက်ျားလက်တန်းတယ်ဒီနေ့စိတ်နှလုံးကစာတဲ့ရန်ရှိတယ်နော်တင်တိထားမိလားမသိဘူးကျွန်တော်စိတ်နှလုံးကစာတဲ့ရန်ရှိတယ်ကျွန်တော်စိတ်နှလုံးကအခုဒီထဲမှာဘသူတွေကဘေးရာတွေကိုစာနေကြတယ်လို့မသိဘူးနော်ကျွန်တော်ဥပမာပြောပြမယ်ဒီကျမတို့စိတ်နှလုံးကလည်းအချို့လူတွေကအခုဒီထဲမှာကားရမ်းဝယ်ခြင်းတဲ့လူတွေရှိနေတယ်။ကားရမ်းဝယ်ခြင်းနဲ့ကားတစ်ချိန်လုံးဖုန်းကိုကြည့်ရင်ကားပဲကြည့်တာ
ဟုတ်လားဘေကဘေကဘေကကောင်းလေအာအချို့တွေကလည်းဘာဖြစ်လဲဆိုရင်ဒီနေ့ဟိုပစ္စည်းဥစ္စာတတ်မှတ်တဲ့အရာပေါ့နော်အချို့တွေကလည်းလူတွေနဲ့ပတ်သက်ပြီးက crazy ဖြစ်မှာဖြစ်လဲဟာအဲ့လူအဲ့လူပဲတစ်ချိန်လုံးဖုန်းပွင့်အဲ့လူပဲအဲ့လူလိုဖြစ်ချင်တယ်အဲ့လူလိုနေချင်တယ်အဲ့လူလိုဝတ်စားချင်အဲ့လူဘဝကိုတတ်မှတ်တယ်ဖြစ်လဲစားတာအချို့လူတွေကကြတော့လဲဘယ်လိုမျိုးအရာကိုစားငတ်နေကြလဲဆိုရင်ဒီနေ့ငွေရေးချေးပေါ့နော်မနှက်ထလာလဲပစံညလဲပစံအဲ့ဒီအရာကိုပဲလိုက်နေကြကျမအားပေးပြစေဒီနေ့စိတ်နှလုံးကိုကျမတို့ကအလိုမလိုက်မိဖို့လိုအပ်တယ်ကျမတို့စိတ်နှလုံးကိုကျမ control လုပ်လို့ရတယ်နော်ကျမစိတ်နှလုံးကိုကျမ control လုပ်ပွင့်အတွက်လိုအပ်တာဖြစ်ပါတယ်ကျမ emotion နဲ့အရင်သွားလို့မရပါဘူးဒီနေ့ကျမတို့ခံစားချက်နောက်ကိုပဲကျမလိုက်လို့မရပါဘူးဆုံးဖြတ်ချက်နဲ့ကျမအသက်ရှင်ဖွင့်ရဘုရားလိုတော့ရှိတာဖြစ်ပါတယ်ဒီမှာလေးပြောပြတာဖြောက်မတော့ဖမချင်ပါရမီကိုစာငတ်တော်သူတွေမင်္ဂလာရှိအကြောင်းကထိုးထူးထူးဝါပြောချင်ခံရမယ်တချို့ကစာငတ်တဲ့အရာကပါလဲအခွင့်အာဏာတွေကိုစာငတ်တယ်ဟာငါခွင့်နေရာရဖို့ငါ position နည်းနည်းရဖို့လူတွေအစီခံဖို့ကြတော့စိတ်ကူးမရှိဘူးယင်းညာထူးမြင့်မြတ်ပဲလိုချင်တဲ့လူတွေရှိရဲ့ဒီနေ့နောင်တရဖို့ရတဲ့လိုအပ်တယ်အဲ့လိုမျိုးလူတွေเจ้าတွေเจ้ามาတော့စာတွေစာကလေးတွေစာတေချာမတင်ဘူးဒါပေမဲ့ position လိုချင်တာပါလဲเจ้าအုပ်လိုချင်တယ်ဟေးအဲ့ဒီအရာတွေကျမတို့ယင်းနောင်တရဖို့ရတဲ့လိုအပ်တာဖြစ်ပါတယ်ဒီနေ့တချို့တွေက authority ကိုဆာငတ်တယ်တချို့က power တွေကိုယနေ့ဆာငတ်ကြတယ်အချို့လူတွေကြတော့ဘယ်နေရာမှာဆာငတ်ကြတာအောင်မြင်ခြင်းကိုဆာငတ်ကြတယ်တချို့ကကြတော့ပြဿနာဘဝမှာအများကြုံခဲ့တော့အေးဆေးတဲ့ဘဝပဲနေခြင်းတယ်ငြိမ်သက်အေးဆေးသိသိမှနော်ဘဒုအတ္တမအသက်မရှင်တော့ကိုယ့်အနေကိုပဲနော်ဒီလိုပဲအသက်ရှင်သွားခြင်းတယ်လို့ရှိရှင်အဲ့ဒါလည်းမဟုတ်ဘူးဖြစ်တယ်မိတ်ဆွေဒီနေ့ချစ်ပေါ်လို့ဆာငတ်ရမယ့်အရာကဖြောင်းမခြင်းတရားကိုဆာငတ်ရမယ်ဖြောင်းမခြင်းတရားကိုဆာငတ်တော့တူဟာတဲ့ဘာပြောထားလဲယနေ့မင်္ဂလာရှိတယ်ဖျောက်မချင်းဆိုတာဘာကိုပြောချင်တာလဲ။ဒီနေ့ဖျားကိုပြောချင်တာဖြစ်တယ်။ဖျားကိုစာငတ်ဖွင့်တယ်ဖျားကယ်လို့တော့ရှိတာဖြစ်တယ်။ကျမတို့စိတ်နှလုံးရဲ့စာငတ်မှုနောက်ကိုလိုက်သွားဖို့မဟုတ်ဘူး။ကျမတို့စိတ်နှလုံးကဒီနေ့ဘယ်နောက်ကိုလိုက်ရမလဲ။ဖျားနောက်ကိုလိုက်ရမှာဖြစ်ပါတယ်။ဖျောက်မချင်းဆိုတာဖျားသခင်ဖြစ်ပါတယ်။ဖျားနောက်ကိုလိုက်ရမယ်။ပြီးတော့နောက်တစ်ခုကဘာလဲဆိုရင် real အမှန်တရားဖက်ကိုကျမတို့ကလိုက်ဖွင့်ရတော့လိုအပ်တာဖြစ်ပါတယ်။အမှန်တရားတွေအခုချိန်မှာနော်အခုခေတ်ကာလမှာဆိုရင်လက်ထိုးတဲ့အရာတွေလက်ပေးလက်ယူလုပ်တဲ့အရာတွေဟုတ်လား။အော်သူတင်မီးမလို့သူတမီးမလို့ဟုတ်လား။အဲ့လိုမျိုးအနေနဲ့လုတ်တဲ့ရဖျားကြဲအဲ့ဒီရောက်ကိုယွန်ရှောင်မုံတိတာဖြစ်ပါတယ်ကျမတို့စိတ်နှလုံးကို2021မှာဘယ်လိုပုံစံနဲ့ပြုတ်ပြင်မလဲ2021မှာအရင်နှစ်ကပုံစံတိုင်းကအသက်မရှင်2021မှာယနေ့ဖြောင်းမတ်ချင်းကိုငါစာငတ်မယ်ဖြောင်းမတ်ချင်းကိုငါတက်မှတ်မယ်ဆိုပြီးမှယနေ့အသက်ရှင်ဖို့လိုအပ်တာဖြစ်ပါတယ်ယနေ့ natural တဘာဝဖြစ်ချင်းကိုတက်မှတ်ဖို့လိုအပ်တယ်တဘာဝကျမဘာကိုပြောပြချင်းလဲအချို့ဒီလိုခေတ်ကာလမှာနော်ယောက်ျားချင်းယောက်ျားမိန်းမချင်းမိန်းမဘာဖြစ်လဲကြိုက်နေတဲ့ခေတ်ဒါက natural မဟုတ်တဲ့အရာတွေဖြစ်တယ်တဘာဝကိုစန့်ကျင်နေတဲ့အရာတွေဖြစ်ပါတယ်ဒီအရာတွေကိုကျမတို့ကယနေ့စာငတ်တောက်လောင်နေဖို့မဟုတ်ဘူးတချို့တွေကနော်ယောက်ျားလေးကလည်းမိန်းမဖြစ်ချင်းမိန်းကလေးကလည်းယောက်ျားဖြစ်ချင်းဟုတ်လားကိုယ့်ရဲ့ nature တဘာဝကိုလက်မခံမနဲ့စန့်ကျင်တဲ့အရာတွေကိုကျမတို့စာငတ်တောက်လောင်နေဖို့မဟုတ်ဘူးယနေ့ကျမတို့ကဘယ်အရာပေါ်မှာလိုက်ရမလဲယနေ့ nature ဖျားရခင်ဖန်ဆင်းချတဘာဝကိုကျမတို့လက်ခံနိုင်ဖို့အတွက်ဖျားရခင်လိုတော့ဖြစ်တယ်အလိုတော်ရှိတာဖြစ်တယ် real ဖြစ်ချင်းယနေ့တဘာဝကိုလက်ခံချင်းအချို့လူတွေဒီနှစ်မှာเนาะမှားယွင်းနဲ့ဆုံးဖြတ်ချက်ချထားတဲ့ညီကိုမာမများနောင်တရပါเนาะဟိုဖះမကြိုက်တဲ့တတူးချိုးတဲ့အရာတွေเนาะဖះမကြိုက်တဲ့เนาะယောက်ျချင်းယောက်ျားမိန်းမချင်းမိန်းမနေတဲ့အရာတွေဟုတ်လားတဘာဝမဟုတ်တဲ့เนาะအရာတွေတော့ဒီရောက်ကိုယွန်ရှာဖွင့်အတွက်ဘုရားအလိုတော်ရှိတာဖြစ်တယ်အချို့တွေကယောက်ျားချင်းယောက်ျားမိန်းမချင်းမိန်းမပဲမဟုတ်ဘူးเนาะတခြားအရာနေနဲ့ပါယနေ့ကို့ဘဝကိုကိုယနေ့အလိုတိုင်းဖြည့်ဆည်းနေတဲ့လူတွေရှိတယ်။ဒီနေ့အဘိဗျာစေနောင်တရဖို့လိုအပ်တာဖြစ်ပါလေ။ဒီနေ့အဘိဗျာစေ nature တဘာဝကိုဒီနေ့လက်ခံမှာဒီအရာကိုပဲခုံမင်ဖို့ရတဲ့ဘုရားတခင်အလိုတော်ရှိတာဖြစ်ပါလေ။နောက်တစ်ခုကကျွန်မပြောပြချင်တယ်။ဖြောင်းမချင်းဆိုတဲ့အထဲမှာနောက်တစ်ခုကဘာပါသေးတာဖြစ်ပါလေ။အဲ့ဒီအရာကဘာလဲဆိုရင်ကျွန်မတို့အားလုံးလည်းသိပြီးသားဖြစ်မှာပါ။ကျမ်းမာခြင်းတဘာဝကိုခုံမင်မှာလိုချင်ကြပါတချို့တွေကဒီနေ့မကျမ်းမာဘူးဖះစီမှာဆူတောင်းခံမှာဒါပေမဲ့တချို့တွေကဆူတောင်းမခံအပြင်မကျမ်းမာတဲ့ကြောင့်သူတို့ဘာလုပ်လဲနော်ဘေးဒင်တွေလုတ်တယ်ရက်တရားတွေခြေတယ် you know လူအတွေးတောက်တယ်နော်ဟိုဘာ crazy နော်ဘာမှမဖြစ်နိုင်တဲ့အရာမဟုတ်တဲ့အရာတွေရှောက်ရှောက်လုပ်တဲ့အရာနော်အဲ့ဒီအရာတွေကဖះမကြိုက်တဲ့အရာတွေဖြစ်ပါတယ်2021မှာကျမတို့ဘယ်လိုပုံစံသွားရမလဲဖះမချင်းကိုစာငတ်ဖွင့်ရတဲ့လိုအပ်တာဖြစ်တယ်ဖះမကြိုက်တဲ့မမှန်မကန်တဲ့အရာတွေတဘာဝမဟုတ်တဲ့အရာတွေဒီနေ့လက်ဖះချင်းနဲ့ရင်လုတ်ဆောင်တဲ့အရာတွေကိုကျမတို့ညင်းဆန်ဖွင့်ရတဲ့ဒီနေ့ကျမတို့ဆုံးဖြတ်ချက်ချဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ဒီအရာကိုလည်းကျမတို့ဒီနေ့ပြင်ဆင်ဖို့လိုကျမတို့နှလုံးသားကိုပြင်ဆင်ဖို့ရတဲ့လိုအပ်တာဖြစ်ပါတယ်နံပါတ်5အချက်အနေနဲ့ပါလေရေးထားလဲဆိုရင်သ
တနာဆုံးမတော်သူတို့တွေမင်္ဂလာရှိကြ၏အကြောင်းမို့ကထိုသူတွေတနာဆုံးမခြင်းကိုခံရကြလာတယ်တနာတတဲ့စိတ်တဘောဒီနေ့ကျမတို့အခုခေတ်ကာလမှာလူတိုင်းကတကူကောင်းဆက်လာကြတယ်เนาะအများတန်းကเนาะငာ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 ကျမအများတန်းပြောပါတယ်ကို့အတွက်ငာငာငာဆိုပြီးအများတန်းစဉ်းစားတဲ့သူတွေကအများပင်ပန်းတာဖြစ်တယ်မပျော်ရွှင်ရဖို့ဖြစ်တယ်ဘာဖြစ်လို့ဆိုဆာဖစ်တကူကောင်းဆန်လို့ဖြစ်ပါတယ်ဒီနေ့ကျမတို့ကသူများအတွက်စဉ်းစားရမယ်။သူများအတွက်ယနေ့ကူညီပေးရမယ်။သူများအတွက်အချိန်ပေးဖို့လိုအပ်တယ်။သူများအတွက်ဆူတောင်းပေးရမယ်။သူများကိုယနေ့ကူညီပေးရမယ်။ဒီအရာကပါလေ။ယနေ့ဖျားရကအလိုလိုရှိတဲ့အရာဖြစ်ပါလေ။ယနေ့ဒီညမှာလည်းကျွန်မပြပြချင်းတယ်။ယနေ့တနာတက်တဲ့စိတ်တဘောကို2021မှာကျွန်တော်မွေးရအောင်။ကျွန်တော်တို့အသက်တာထဲမှာအဲ့လိုမျိုးမလုပ်ဘူးတဲ့ညီကိုမှမှလေ2021မှာယနေ့အရင်နှစ်ကအတင်အသက်ရှင်တဲ့ပုံစံမျိုး2021မှာပုံစံတင်တဲ့အသက်ရှင်ရအောင်။hallelujah ညချူတွေတခေါက်မှမိဘမဲ့တွေမပါဝင်ဘူးတဲ့ညီကောင်မများအမှုတော်ဆောင်တွေတခေါက်မှမပေးကမ်းဘူးတဲ့သူများယနေ့မုတ်ဆုံးမတွေတခေါက်မှမပေးကမ်းဘူးတဲ့သူများနော်စစ်ပေးဒုက္ခတွေတခေါက်မှမပါဝင်ခဲ့ဘူးတဲ့သူများအပိပရားစီ2021မှာတင့်ရဲ့အတွေးခေါ်တွေကိုယနေ့ပြောင်းလဲရအောင်ငါဘသူတွေငါကူညီမလဲ2021မှာငါမကူညီဘူးတဲ့သူဖခင်နိုးဆိုတဲ့သူကူညီဖို့ရတဲ့ဆုံးဖြတ်ချက်ချရအောင်ဘာကြောင့်ဆိုဖခင်ကတနာတဲ့သူတွေကိုဖခင်ကကောင်းချီးပေးတာဖြစ်တယ်တနာတက်တဲ့သူကမင်္ဂလာရှိရဲ့တနာတက်တဲ့သူဘာပဲဖျားကဲတနာချင်းကြီးဦးတော့ပြန်ခန်းစားရမှာဖြစ်ပါတယ်ဒါကြောင့်ကျမအားပေးရစီကျမတို့2021မှာကျမတို့ဘယ်လိုမျိုးနှလုံးသားပြင်ဆင်ရမလဲဆိုသူတစ်ပါးကိုစာနာတက်တဲ့နှလုံးသားသူများတွေကိုလက်ခံပေးတက်တဲ့နှလုံးသားကိုကျမပြင်ဆင်ရမှာဖြစ်ပါတယ်ဒီနေ့ဘယ်လိုမျိုးပုံစံလဲဆိုအားနေတဲ့သူအားပေးပါအချိန်ပေးပြီးအားပေးပါအချို့လူတွေတရာထဲမှာနော်ငိုနေတဲ့သူတွေရှိပါတယ်သူတို့နှစ်သိမ့်ပေးမဲ့လူတွေသင်ဟာနှစ်သိမ့်ပေးရတဲ့သူဖြစ်ပါစေhallelujah amen ဒီနေ့စတနာတက်တဲ့သဘောကပါလေခွလွလွေတဲ့သူတွေဖြစ်တယ်နားလေပေးတတ်တာဖြစ်ပါတနာတက်တဲ့စိတ်သဘောရဲ့သူ့ရဲ့ character တွေကပါလေဆိုခွလွပေးတယ်ခွလွလွေကူတဲ့သူဖြစ်ပါလားမိတ်ဆွေတင်ဟာခွလွဖို့ရင်တော့အရင်ခက်ခဲတယ်ခွလွဖို့ရင်အချိန်ချင်းစဉ်းစားတယ်ဆိုရင်ဖခင်အဲ့လိုမျိုးနှလုံးသားကိုမကြိုက်ပါဘူးဒီနေ့ခွလွချင်းမှာလွေကူတဲ့သူဖြစ်ပါစေပြော့ပြောင်းတဲ့သူဖြစ်ပေါ်ရင်တော့ဖခင်လိုရှိတယ်ပြီးတော့သူများအတွက်စဉ်းစားပေးတဲ့သူဖြစ်ဖို့ဖခင်တကယ်အလိုတော်ရှိတာဖြစ်ပါတယ်နောက်တစ်ခုကပါလဲဆိုရင်ဒီနေ့တနာတက်တဲ့သဘောကပါလဲဆိုသူများအတွက်နော်ကြည်ပေးတယ်လက်ခံပေးတာဖြစ်တယ်ပြီးနောက်တစ်ခုကပါလဲဆိုရင်ဒီနေ့သူ့ရဲ့အဖြစ်ကိုဖုံးကွယ်ပေးတာဖြစ်တယ်နားလည်ပေးတာဖြစ်ပါတယ်ဒီနေ့ဖုံးကွယ်ပေးဆိုမှမတရားလုပ်တာကိုမပြောဘဲနေတာပြောချင်တာမဟုတ်ပါဘူးပြောချင်တာသူ့ရဲ့အဆက်ကွဲမဲ့အရာသူ့ရဲ့အားနည်းချက်တွေကိုဒီနေ့အခြားလူတွေကိုမပြောဘဲနဲ့ဒီနေ့ quiet လုပ်ပေးတဲ့အရာဖြစ်ပါတယ်နောက်တစ်ခုကပါလေဆိုရင်ဒီကျွန်တော်အလုံးတိပြ။ဒီနေ့တနာချင်းကယူနာရှိတဲ့သူတွေကပါလေဆိုပျောက်ဆုံးတော့ဝိညာဉ်တွေအတွက်ဒီနေ့အမြဲတမ်းဝန်တာရှိတဲ့သူဖြစ်ပါလေ။မိတ်ဆွေဒီကနေ့2021မှာဒီနေ့ကျွန်တော်တို့ကကိုယ့်အတွက်ကိုယ်အသက်ရှင်မလားပျောက်ဆုံးတော့ဝိညာဉ်တွေအတွက်ကျွန်တော်တို့အသက်ရှင်မလားဖခင်ခင်ကလေတနာတက်တဲ့တဘောရှိတဲ့ဖခင်ခင်ဖြစ်ပါလေ။ကျွန်တော်တို့လူသားတွေအပြစ်ရှိတဲ့လူသားအလုံးနော်အပြစ်သားတွေကယ်တင်ခြင်းရဖို့နဲ့ယေရှုခရစ်တော်ကကောင်းကင်နဲ့ဆင်းကြွလာပြီးကျွန်တော်တို့ကိုအပြစ်ကနေလွတ်ဖွယ်နေကယ်တင်ခဲ့တာဖြစ်ပါလေ။ဖခင်ကကျမတို့တနာတဲ့ဖခင်ဖြစ်ပါတယ်။ဒါကြောင့်ကျမတို့ကလည်းပျောက်ဆုံးသောဝိညာဉ်တွေကိုကျမတို့ကဒီနေ့တနာပြီးမှဒီနေ့သူတို့အတွက်ကျမတို့အချိန်ပေးစုတောင်းတာအချိန်ပေးပြီးအင်္ဂလိပ်ထွက်တာဒီနေ့အချိန်ပေးပြီးကျမတို့ဟောပြောတာဒီနေ့တချို့တွေဦးနဲ့ဟောတယ်ဒါပေမဲ့နော် disciple မလို့အဖေပြရစီအင်္ဂလိပ်လည်းဟောပါ disciple လည်းဆက်လုပ်ပါ hallelujah amen ဒီနေ့နောက်တစ်ခုကသူတို့ကိုကြီးချွားလောက်ပြုစုပွေးပါဒီနေ့ဒါကပါလေတနာတဲ့စိတ်တဘောရဲ့လက္ခဏာတွေဖြစ်ပါတယ်ဒီနေ့ကျမတို့ရဲ့တတာအထဲမှာဖခင်ကပါလေစိတ်နှလုံးကိုအတင့်ပြင်စင်ပါဆိုတော့ပါကျွန်တော်တို့စိတ်နှလုံးကို2021မှာဘယ်လိုမျိုးယူပောင်ထားမလဲပျောက်ဆုံးသောဝိညာဉ်အတွက်တနာတဲ့စိတ်နှလုံးကိုယူပောင်ထဲမှာထားဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့အဲ့လိုမျိုးစိတ်နှလုံးကိုဘုရားတခင်အလိုတော်ရှိတာဖြစ်ပါတယ်နောက်နံပါတ်6အချက်နေရာပါလဲစိတ်နှလုံးဖြူစင်တော့သူတို့မူကမင်္ဂလာရှိကြ၏အကြောင်းမူကထိုသူတို့တွေဘုရားတခင်ကိုမြားကြလာတဲ့စိတ်နှလုံးဖြူစင်တယ်ဆိုတာပါလဲဟာနော်အဖြူရောင်ကြီးဟုတ်လားနှလုံးသားကဖြူတယ်အဲ့လိုမျိုးပြောတာမဟုတ်ပါဘူးစိတ်နှလုံးသားဖြူစင်နေဆိုတော့ဘာလဲယိုးသားတာဖြစ်ပါလေ။ဒီနေ့မိတ်ဆွေကျွန်မဘဝမှာလေဘာမှမရှိနေပါစေ။ယိုးသားဖို့ကတိတ်အရေးကြီးတာဖြစ်ပါလေ။အဲ့ဒီယိုးသားမှုကကျွန်မတို့ကအမြင့်ဆုံးကိုချီးမြှောက်နိုင်တာဖြစ်တယ်။ဒီနေ့နော်ဆရာကြီးတွေအများကြီးပြောမှုမှာပါ။တင့်မှာဘလောက်ပဲ talent ရှိရှိ character မကောင်းရင်ဒီနေ့ဘာဖြစ်လာမလဲ။ခဏလေးနဲ့ပြန်ကြသွားမှာဖြစ်ပါတယ်။ဒီနေ့ဒါကြောင့်မှအရေးကြီးတယ်။ဒီနေ့ gift တွေရှိတာထက် character ကိုပို့ပြီးဂရုစိုက်ဖို့လိုအပ်တာဖြစ်ပါလေ။
ဒီနေ့ gift တွေကတော့ဒီနေ့စုကျေးဇူးတွေကတော့ရှိတာကောင်းပါတယ်ဒါပေမဲ့ character ကိုပုံပြီးဦးစားပေးဖို့လိုအပ်တာဖြစ်ပါတယ် character ကောင်းရင်ဒီနေ့မိတ်ဆွေဒီနေ့ gift တွေကလည်းပုံမှန်ကြီးထွားနိုင်တာဖြစ်တယ်ပြီးတော့ stable ဖြစ်နိုင်တာဖြစ်ပါတယ်ဒါကြောင့်အားပေးပါစေကျွန်မတို့ရဲ့တတထဲမှာဒီနေ့ balance ဖြစ်ဖို့လိုအပ်တာဖြစ်ပါတယ်စုကျေးဇူးရှိတာမှန်တယ်ကောင်းတယ်ပြီးတော့ character ရိုးသားမှုလည်းကျွန်မတို့ဆက်လက်ပြီးမှထိန်းသိမ်းသွားမှာဖြစ်2021မှာဒီနေ့လူတွေနော်ခက်ခဲလာကာလမှာလူတွေခိုးလာတယ်ဓမြတိုက်လာတယ်မတရားလုပ်လာတယ်ဒီနေ့မတန့်ရှင်းတဲ့အရာတွေလှုပ်လာတယ်ဟုတ်လားကို့အတွက်ပဲကြည်လာတယ်ဒါလည်းမျိုးကာလနော်ခက်ခဲရကာလပိုကျက်တဲ့ကျင်းတဲ့ကျက်တဲ့ရောက်သွားတဲ့အချိန်မှာလဲကျမတို့ကရိုးသားပွင့်ရယ်ဘုရားတကယ်လို့တော့ရှိတာဖြစ်ပါတယ်ကျမတို့စိတ်နှလုံး2021မှာကျမတို့ဒီအရာကိုကျမတို့နှလုံးသားကိုဆက်လှုပ်ထားဖို့လိုတယ်ဝိညာဉ်တော်ရဲ့မဆာချင်းဝိညာဉ်တော်ကိုအကူအညီတောင်းမှကျမတို့ဆုံးဖြတ်ချက်ချဖို့လိုတယ်ဒီနေ့ဘလို့အချိန်တွေပဲရောက်ရောက်ငါရိုးသားမယ်စားစရာမရှိနေပါစေအိမ်လာခပေးဖို့တော့မှမရှိတော့ငါရိုးသားမယ်ဒီနေ့ဒီအရာကိုကျမတို့ဒီနေ့ဝတ်ဆင်ဖို့လိုအပ်တယ်ဒီအရာကိုကျမနှလုံးသားထဲမှာချုပ်ပြီးဆက်လုပ်ထားဖို့လိုအပ်တာဖြစ်ပါတယ်ဒီနေ့ကျမတို့ကမရိုးသားဘူးဆိုရင်တော့ဘုရားသခင်ကောင်းချီးပေးလို့မရပါဘူးဒီနေ့ကျမတို့တတားထဲမှာဒီနေ့ဘာလို့စိတ်နှလုံးဖြူစင်နေဆိုတာပါလဲဒီနေ့အရှိကိုရှိတိုင်းဒီနေ့ယုံရတာအမှန်ကိုပြောတာကလေးတွေကမညာတတ်ဘူးနော်လူကြီးတွေကလည်းညာတတ်တာအဲ့လိုပဲကျမတို့ကဒီနေ့စိတ်နှလုံးဖြူစင်ဆိုတာကလေးကဲ့သို့ယုံရတဲ့သူမညာတက်ပဲနဲ့ယင်းနေ့ရိုးရှင်းစွာအတက်ရှင်တဲ့သူဖြစ်ဖို့ကျမတို့ယင်းနေ့2021မှာယင်းနေ့ကျမတို့စိတ်နှလုံးကိုပြင်ဆင်ဖို့လိုအပ်တာဖြစ်ပါလေ။အာမင်။ Okay ရသေးလား။ဆက်သွားမယ်။ Okay နံပါတ်9နောက်ဆုံးတစ်ခုအဲ့ဒီရာကဘာလဲဆိုရင်သူတို့ပါချင်းခိုက်ရင်ပြုချင်းကိုငိမ့်စေတော့သူတွေမင်္ဂလာရှိကြ၏။အကြောင်းမကထိုသူတို့တွေဖျားတဲ့အသားပြန်ကတာတော့ဟုခေါ်ဝချင်းကိုခံရကြလက်တယ်သူတို့ဘာချင်းခိုက်ရင်ပြုတ်ချင်းကိုငိမ့်စေတတော်သူမင်္ဂလာရှိပြောမယ်ဆိုအင်္ဂလိပ်ဆို peace maker တွေဒီနေ့စိတ်နှလုံးဖြူစင်နေဆိုတာဘာလဲနော်စိတ်နှလုံးကကောင်းတယ်ဆိုတာဘယ်လိုမျိုးပြောတာလဲဒီနေ့ကျမတို့တတ်တာအဲထဲမှာဒီနေ့ကျမတို့ရဲ့နှလုံးသားတွေထဲမှာဒီတစုံတစ်ခုခံစားတဲ့အချိန်မှာတစုံတစ်ခုမချိနေတဲ့အချိန်မှာအခြားလူနဲ့နော်အချင်းချင်းရန်ဖြစ်အောင်လုပ်ပေးလို့အဲ့လိုမျိုးမဖြစ်ပါနဲ့ဒီနေ့ကျမတို့ဟာတယောက်နဲ့တယောက်အမြဲတမ်းငြိမ်းချမ်းဖို့ရန်အတွက် peace maker ဖြစ်ဖို့ဘုရားလိုလို့ရှိတာဖြစ်ပါတယ်အာမင်ဒီနေ့ဘုရားတကယ်ဒီနေ့ဒီလောကကိုဆင်းကြွလာချင်ပါငြိမ်းချမ်းဖို့ရန်အတွက်ငြိမ်သက်ဖို့ရန်အတွက်ဒီလောကကိုဆင်းကြွလာတာဖြစ်ပါတယ်ကျမတို့ကလည်းဒီလောကမှာရှိတဲ့လူတွေကိုကျမတို့ငြိမ်းချမ်းခြင်းကိုပေးဖို့ရန်ဘုရားတကယ်လိုလို့ရှိတာဖြစ်ပါတယ်တယောက်နဲ့တယောက်ရန်ဖြစ်အောင်တယောက်နဲ့တယောက်မတည့်အောင်နော် Facebook မှာ comment တွေမှာရှောက်ရေးတာတော့သူများကိုဒီနေ့မကောင်းကြောင်းတွေရှောက်ရေးတာအဲ့လိုမလုပ်ပါနဲ့ဘုရားဘုန်းတော်မထင်ရှားအောင်ဖြစ်တယ်ဒီနေ့အားပေးပါစေဒီနေ့မကောင်းတဲ့အရာကိုကိုယ်ပါဇက်နေလည်းမပြောနဲ့လက်နဲ့လည်းမပေါ်ရောနဲ့နော်ကြည်လည်းမကြည်နဲ့ဒီနေ့အားပေးပါစေကျမတို့ဘယ်လိုမျိုးအသက်ရှင်လဲငြိမ်းချမ်းခြင်းကိုဒီနေ့နော် with win ငြိမ်းချမ်းခြင်းကိုဒီနေ့ယူဆောင်လာတဲ့သူဖြစ်ပါစေဒီနေ့အချင်းချင်းကိုဒီနေ့ peace လုပ်ပေးတဲ့သူဖြစ်ဖို့ဘုရားလိုတော်ရှိတာဖြစ်ပါလားမင်းတင့်အိမ်မှာငြိမ်းချမ်းခြင်းရှိပါစေ hallelujah အဘယ်တင့်နှလုံးသားငြိမ်းချမ်းခြင်းရှိပါစေအဘယ်စာတန်ကလေအမြဲတမ်းဘာလုပ်လဲတလားတင့်စိတ်နှလုံးထဲမှာမငြိမ်မတက်ဖြစ်အောင်အမြဲတမ်းလုပ်တယ်ဟုတ်တယ်နော်တင်းစိတ်ထဲမှာလေဟွာကိုပူအောင်လာလုပ်တယ်ဒီဟာကိုပူအောင်လာလုပ်တယ်ဟာဟဲ့နော်စာရံကိုတင်းနေစင်တင်ဘေဟာကိုနားထောင်လဲတတိထားကြည့်စာရံကလေဟဲ့နေဟွာမရှိသေးဘူးနော်ဟဲ့တင်းတငယ်ချင်းကလေဒီလိုလုပ်နေပြီနေကဘာမှမရှိသေးဘူးနော်ဒီနေ့ဟာတူကလေနေကိုဒီလိုပြောတာဟိုတယောက်ကလေနေကိုဒီလိုပြောတာတယောက်နဲ့တယောက်မငြိမ်မတက်ဖြစ်အောင်လာလုပ်တယ်ပြီးတော့တခါတည်းပတ်ဝစ်ကျမငြိမ်မတက်ဖြစ်အောင်လုပ်တာမဟုတ်ကိုယ့်ရဲ့သက်တာမှာမငြိမ်မတက်ဖြစ်နေတဲ့ຢာတွေရှိတတ်တယ်ဟာငါနော်ပတ်သက်မရှိဘူးငါသားသမီးတွေတော့ငါလုပ်ရအောင်မယ်ဟုတ်လားဟာငါလေနော်အနာဂတ်တော့ငါပြင်ဆင်ရအောင်မယ်ငါဟွာတွေမပိုင်ရသေးဘူးဒီဟာတွေမပိုင်ရသေးဘူးဘာဖြစ်လဲစိတ်ထဲမှာပူပန်ခြင်းကိုလာပြီးမျိုးစေ့လာကျဲတဲ့စာတန်ကရှိတယ်ဒီနေ့အဲ့ဒီရောက်ကိုကျမတို့လက်မခံပါနဲ့မိတ်ဆွေဒီနေ့ကျမတို့ဖခင်သားသမီးတွေဖြစ်တယ်ကျမတို့က powerful ကျမတို့ကဒီနေ့ခွန်အားရှိတဲ့သူဖြစ်တယ်ကျမတို့ကတကူခွင့်အားနာရှိတဲ့သူဖြစ်ပါတယ်ကျမနော်ဖခင်တကယ်ကျမကိုစကားပြောတယ်ပြဿနာအထဲမှာကျမတို့ကရှိနေရမှာမဟုတ်ဖြစ်တယ်ကျမတို့ကပြဿနာအထက်မှာရှိနေရမှာဖြစ်ပါတယ်ဒီနေ့ကျမတို့ကပြဿနာအောင်နိုင်တဲ့သူတွေဖြစ်တယ်ဟာလေလုယာအာမင်တင်ကပြဿနာအထဲမှာပဲတင်းနေနေဆိုတင်ဟာပဲလေယုံလေနစ်လေယုံလေနစ်လေတင်းမြုပ်သွားမှာဖြစ်ပါမိတ်ဆွေတင်းသိပါတင်ဟာဖရာသားကြီးဖြစ်တယ်တင်ဟာအခွင့်အာဏာရှိတယ် National ဝိညာဉ်တော်တကိုးရှိတယ်ဖရာရဲ့အသင်းကိုတကိုးပေးတယ်ပြီးတာဖြစ်တယ်တက်စွမ်းနိုင်တဲ့တကိုးယနေ့တာဝန်ယူနိုင်တဲ့တကိုးယနေ့လှုပ်ဆောင်တဲ့တကိုးပေးပြီးတာဖြစ်တယ်ဒါကြောင့်တင်ဟာပြဿနာအထဲမှာရှိနေတာမဟုတ်ဘူးတင်ဟာပြဿနာအထက်မှာရှိနေတာဖြစ်ပါတယ်အာမင်မိတ်ဆွေတင့်ကိုတင်ပြောပါတင်ဟာပြဿနာအထက်မှာတင်ဟာဒီနေ့မတည့်ရနေတဲ့သူဖြစ်တယ်တင်ဟာပြဿနာတွေကိုကျော်လွန်နိုင်တဲ့သူဖြစ်တယ်ပြဿနာတွေကိုရင်ဆိုင်အောင်နိုင်တဲ့သူဖြစ်တယ်ဟာလေလုယာအာမင်ဒီနေ့ဘလို့အခက်ခဲကြုံဒီလိုမျိုး
pandemic kala ma belaw thak twa mla ma pyo nai mu yini akhu chein ma chet te ya kala shi nai da mae a phi bya se yini chuma lwe tada the ma yini pyatana a the ma bae nit myauk mae du mo pyatana a that ma yini tin ha pyan tan mae du phit de hallelujah amen yini ku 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 sain kho ba yini mait swe tin a yin nong a di chak khak khe de a ya de di chak lo phi a mya de a ya le tin chaw khe da phit de pyan sin sa chi ဟုတ်တယ် နော် ကျမတို့ အားလုံးက လွန်ခဲ့တဲ့ ဘယ်နှစ်က လွန်ခဲ့တဲ့ ဘယ်နှစ် လတုန်းက လွန်ခဲ့တဲ့ 4-5 နှစ်တုန်းက ငငယ်တုန်းက ဘလောက် ကခဲ့တဲ့ အရာတွေ ကြီးမားတဲ့ ပြဿနာတွေ ကျမတို့ ရင်ဆိုင်ပြီးပြီ အခု ဒီလို ဖြစ်တဲ့ ကာလမှာ မိတ်ဆွေ စိတ် တက်ကြနေမှာ မဟုတ် ဘူး စိတ် ပြားငင်နေမှာ မဟုတ် ဘူး ယင်း ကျမတို့က ငြိမ်းချမ်းခြင်းနဲ့ ယင်း အနာယူဖွယ်ရတဲ့ ဖြစ်ပါတယ် Hallelujah, Amen. Yini, Pia Kia Chamaru Pitana Tema, Yini, Nit Dwame to Pitana Atama Tingu, she said, Mace, Pia Tama, she had to pit it. Amen. Yini, Kuku Biova, Naha Tama, she had to pit it. Amen. Yini, Mace, Pia, Yini Pitana Atama, then she need a poor and a piano or she'd have pit it. Amen. Mace, Pia, Pitana Atama, she need a pipa. Amen. That's a Mace, Pitana go to Machaubane, Yin Sayame Yago Machaubane, Mace, Tin Logan, a pit, a piano with the go baby, a swamp baby, a pipa. Hallelujah, Amen. That's a yeeti de Yagaba. ဒီနေ့ဖျားတင်တဲ့သူရှိဖို့ပဲဖြစ်ပါတယ်မိတ်ဆွေဖျားလဲတင်တဲ့သူရှိတာဖြစ်ပါတယ်ဟာလေလုယာဒီနေ့ကျွန်တော်စိတ်နှလုံးကိုဒီအချက်ခုနှစ်ချက်နဲ့ဖျားစီတာပို့လို့အတာဖြစ်ပါတယ်ဒီစိတ်နှလုံးကိုကျွန်တော်ပြင်ဆင်ဖို့လို့အတာဖြစ်တယ်အဲ့လိုစိတ်နှလုံးပြင်ဆင်တဲ့မှာပုံတံပြောင်းလဲတယ်တဲ့နော်အဲ့ဒီယောမအခန်းကြီး 17 မှာလဲကျွန်တော်ကစိတ်နှလုံးအရင်မပြင်မနဲ့အပြင်ပိုင်းကိုပဲကျွန်တော်တို့ကတနေတယ်ဆိုရင်ဒီနေ့တဲ့အသွင်းကဘာမှဖြစ်လာမှာမဟုတ်ဘူးကျွန်တော်အရင်ဆုံးပြင်ရမယ့်အရာကအတွင်းကိုပြင်ဖို့ရန်အတွက်လို့အတာဖြစ်တယ်စိတ်နှလုံးကိုအခုခုနှစ်ချက်နှုတ်ညက်တဲ့စိတ်နှလုံးဒီနေ့ဖျားအဖို့ဆာငတ်တဲ့စိတ်နှလုံးဟာလေလုယာအာမင်ခဏတော့ကျွန်တော်လည်းပြောပြပြီးနှိမ်ချတဲ့စိတ်နှလုံးဟုတ်လားဒ
တယ်ဒီစိတ်နှလုံးကိုကျမတို့ခုနှစ်ချက်နေတယ်ကျမတို့တတကိုပြင်ဆင်ရအောင်စိတ်နှလုံးကိုကျမပြင်ဆင်တယ်ဆိုအပင်ပိုင်းကလည်းပြင်လာမှာဖြစ်ပါတယ်ဒီနေ့ကျမတို့လူတော်များပြောတယ်နော်ဟာနင်ကလည်းတော့ပုံတုံးကြီးနော်ဒီလိုပုံဆိုင်ပဲလားဟလာကျမတို့လူတွေတယောက်နဲ့တယောက်ပြောကြတယ်ဟာနင်ကပြောင်းလိုက်ဟာနင်ဝတ်စားပုံစံပြောင်းလိုက်နော်ကျမတို့တယောက်နဲ့တယောက်ကျမတို့ပြောကြတယ်အဲ့လိုပြောတဲ့အချိန်မှာလူတွေကဘာဖြစ်လဲဟာငါ့ကိုအဲ့လိုပြောမချိနဲ့ဘူးဟလာဘာဖြစ်လဲမပြောင်းလားပြောင်းကြတယ်ပုံစံတွေပြောင်းကြတယ်၊ကေတွေပြောင်းကြတယ်၊အဝတ်စားတွေပြောင်းကြတယ်။မိတ်ဆွေဒီကနေ့ဖခင်လည်းတင့်ကိုပြောနေ၊တင့်စိတ်နှလုံးကိုပြောင်းပါ။တင့်စိတ်နှလုံးကိုပြောင်းပါ။2021မှာအရင်ကစိတ်နှလုံးနဲ့အသက်ရှင်လို့မရဘူး။စိတ်နှလုံးအစ်တနဲ့အသက်ရှင်ရမယ်။စိတ်နှလုံးအစ်တနဲ့ဖခင်နဲ့တွားဖို့ဖခင်လိုတော့ရှိတယ်။ယုံကြည်ခြင်းအစ်တဖခင်ကိုစာနာခြင်း၊ hallelujah ဖခင်နဲ့ကြောဝင်ခြင်း။ဒီနေရာမှာဒီနေ့ကျွန်တော်အသက်ရှင်ဖို့ဖခင်တကယ်လိုတော့ရှိတာဖြစ်ပါလား။ဖခင်လည်းတင့်ကိုပြောတယ်ပုံစံပြောင်းစမ်းငါသားပုံစံပြောင်းစမ်းငါသမီးဟာလေလုယာအာမင်ဒီနေ့တည်ယုံကြည်ခြင်းကိုအသိလို့ပါဖခင်တကယ်တင့်ကိုပြောနေတယ်အရင်ကတည်ယုံတော့ပဲမယုံနဲ့ဒီတည့်မှာပုံယုံဖို့ရန်အတွက်ယုံကြည်ခြင်းထားပါ level ပုံမြင့်အောင်ယုံကြည်ခြင်းထားပါဖခင်တကယ်လည်းတင့်ကိုအသိလို့ခိုင်းနေတယ်တကယ်ချင်းချင်းချင်းတော့မှအဲ့လိုပြောနေဆိုမိတ်ဆွေဖခင်လည်းတင့်ကိုပြောနေတယ် update လို့ပါတင့်စိတ်နှလုံးကိုပြင်ဆင်ပါအာမင်တည်ယုံကြည်ခြင်းတဲမျိုးကိုချဲ့ပါဟာလေလုယာတည့်ရဲ့ညီနေညီနေလှုပ်ဆောင်မဲ့ရာတွေအဖို့ခပေးမဲ့ရာနေပေတွေပို့ချဲ့ပါလို့ဖခင်တင့်ကိုပြောနေတာဖြစ်ပါတယ်။အာမင်ညီနေဖခင်တင့်ကိုပြောနေတာဖြစ်ပါတယ်။ပြီးရင်ကျမတို့ကစိတ်နှလုံးပြောင်းလိုက်အပြင်းတိုင်းသံပြောင်းလိုက်တယ်။ကျမတို့အားလုံးလည်းတည့်ရဲ့နော်။ဒီကျမတို့ငွေတွေကကျမတို့နော်ငွေတွေကဘယ်ဖြစ်ဖြစ်နော်ဘသူပဲဖြစ်ဖြစ်ပေါ့နော်ကျမတို့နော်ကျမတို့အားလုံးတည်ပါလေနော်ဘယ်လိုမျိုးပုံစံလဲကျမမြင်အောင်ပြောပြမယ်။ဟာကျမတို့နော်ကောင်လေးတယောက်ကကောင်မလေးတယောက်ကိုစိတ်ဝင်စားရင်ဘာလုပ်လဲ။သူတို့အထဲမှာဟာဒီကောင်မလေးငါသဘောကျတယ်ဆိုတာဖြစ်လဲအထဲမှာရှိနေတဲ့အချိန်မှာသူတို့ဘာလုပ်ကြလဲဟာဒီကောင်မလေးရှိမှာတတ်နေဖို့လိုတယ်လှနေဖို့လိုတယ်မိုက်နေဖို့လိုဆိုမပြင်းစင်ဘူးလားပြင်းစင်တယ်ဘာဖြစ်လို့ပြင်းစင်လဲဆိုအဲ့ဒီကောင်မလေးကိုသဘောကျလို့ဖြစ်ပါတယ်အဲ့လိုပဲယနေ့ကျမတို့ကလည်းယနေ့ကျမတို့ရဲ့နှလုံးသားစိတ်နှလုံးအထဲမှာပြောင်းလဲနေဆိုအပြင်ပိုင်းဆိုင်ရာလည်းပြောင်းလဲလာမှာဖြစ်တယ်ဖခင်တကယ်ငါ့ကိုအသုံးပြုတဲ့အရာကိုလိုချင်တယ်ဖခင်ကောင်းချီးပေးတဲ့အသက်တာကိုလိုချင်ကျမတို့သက်တာထဲမှာကျမတို့စိတ်နှလုံးကိုပြောင်းလဲဖွယ်အောင်လို့အပ်တာဖြစ်တယ်ဖခင်ငါ့ကိုကြည်ကြီးမားသုံးမှာဖြစ်တယ်ဒါကြောင့်ငါဒီအမားတွေမလုပ်ဖခင်တကယ်ငါ့ကိုကြည်ကြီးမားကောင်းချီးပေးမှာဖြစ်တယ်ဒါကြောင့်ငါဖခင်တကယ်ပြောတဲ့အရာကိုလုပ်မယ်ဟာဖခင်တကယ်ငါ့ကိုယနေ့ကျေးဇူးပြုတော့မယ်ဖခင်တကယ်ငါ့ကိုအရင်နဲ့မတူတဲ့ချီးမြှောက်ချက်ကောင်းချီးမင်ငါပေးတော့ဒါကြောင့်ငါဒီလိုပုံစံနေလို့မရငါပို့ဆက်ကရမယ်ငါပို့ဆန်ငတ်ရမယ်ငါပို့သွားရမယ်အဲ့လိုပုံစံဖြစ်လာမှာဖြစ်တယ်မိတ်ဆွေတင့်အထဲမှာဖြစ်တဲ့အရာရဲ့အပြင်မှာပေါက်လာတာဖြစ်ပါတယ်ဒါကြောင့်အားပေးပါရစေကျွန်တော်စိတ်နှလုံးကိုပြင်ဆင်တယ်ဆိုတော့အပြင်ပိုင်းလည်းပြောင်းလဲလာမှာဖြစ်ပါတယ်ဟာလေလုယာ
အမေဒါကြောင့်မို့ဒီမှာကျန်းစာထဲမှာနောက်ဆုံးမှာကျန်းစာထဲမှာဘာရေးထားသေးလဲဆိုရင်ကျွန်တော်တို့ဒီကျန်းစာအားလုံးလည်းအလွတ်ရပြီးသားဖြစ်တယ်ဒီနေ့ကျွန်တော်တို့သုံးရောမှာဘာရေးထားလဲဆိုရင်အချင်းချစ်တူတင်းစိတ်နှလုံးကောင်းစားတကယ်တော့တင်းဒီအရာရာ၌ကောင်းစားခြင်းနဲ့ကျန်းမာခြင်းရှိနေကြတော့ငါဆုတောင်းကြီးစိတ်နှလုံးကောင်းစားအရာရာမှာကောင်းစားမယ်ဝေါဟာလေလုယာအမေစိတ်နှလုံးမကောင်းစားတဲ့သူတွေကဘာကိုကြုံတွေ့ရလဲနော်စိတ်နှလုံးမကောင်းစားတဲ့သူတွေကယနေ့သူတို့ဘဝမှာအများဆုံးရှုံးတာဖြစ်တယ်။ဘာမဆိုဆုံးရှုံးတာဖြစ်တယ်။ဘာကြောင့်ဆိုစိတ်နှလုံးမကောင်းလို့ဖြစ်တယ်။ကျွန်တော်စိတ်နှလုံးကောင်းစားအရေးအမှကောင်းစားမှာဖြစ်ပါလေ။ယနေ့ကြားမှာချင်းတဲ့ဖရားတခင်တင့်ကိုပေးမှာဖြစ်ပါလေ။အာမင်။ဒါကြောင့်ဒီမှာရှေ့ညကိုမောင်မအားပေးပါစေ။ကျွန်တော်2021မှာတန်ရှင်တော်ဝိညာဉ်တော်ရဲ့ယနေ့စိတ်နှလုံးကိုပြုပြင်ခြင်းကိုခံယူရအောင်။မျက်မှောက်တော်ထဲမှာစိန်ရအောင်။ဟာလေလုယာအာမင်။ဒါကြောင့်ဒီမှာရှေ့ညကိုမောင်မတွေကိုကျွန်မနော်ခဏလောက်အသက်တာကိုစက္ကပ်စေချင်တာဖြစ်ပါတယ်စိတ်နှလုံးကိုပြင်ဆင်ဖို့ရအချက်ခွနဲ့ချက်နဲ့ကျမတို့ပြင်ဆင်ဖို့ရအတွက်လိုအပ်တယ်ယနေ့နှိမ်ချတဖို့ရအတွက်လကောက်ယနေ့ကျမတို့တချို့လူဒီထဲမှာမနှိမ်ချနိုင်တဲ့ညီကောင်မများနှိမ်ချဖို့ရအတွက်ကျမတို့ပြင်ဆင်ရအောင်ယနေ့ညီးသွားဖို့ရအတွက်လည်းယနေ့ကျမတို့ဖျားရှိမှညီးသွားပါယနေ့ဖျားသက်တာချင်းကိုပေးမယ်ပြီးတော့ဖျောက်မချင်းကိုဆာငတ်ပါယနေ့ဖျားကိုဆာငတ်ဖို့ရအတွက်ယနေ့ကျမတို့စိတ်နှလုံးကိုယနေ့ဦးစားပေးအောင်ဆက်လုပ်ရအောင်ကျမအမြဲတမ်းပြောပါတယ်ဒီနေ့ကျမတို့ရဲ့စိတ်နှလုံးကဘယ်အရာကိုစာငတ်တယ်လဲကျမတို့စိတ်ကစေခိုင်းတဲ့အရာကိုခန္ဓာကိုယ်ကလုပ်တာဖြစ်တယ်ဒါဆိုကျမတို့ဝိညာဉ်ပကတိရဲ့စေခိုင်းတဲ့အရာကိုကျမတို့လုပ်မလားနော်ဇာတိရဲ့စေခိုင်းတဲ့အရာကိုကျမတို့လုပ်မလားအားကြီးတဲ့ယူကနိုင်တော့မှာဖြစ်ပါတယ်ဒါကြောင့်ကျမတို့ကဇာတိကိုယနေ့မနိုင်ချင်ဘူးဇာတိကိုသိစေချင်တယ်ဆိုကျမတို့ဘာလုပ်ရမလဲဇာတိကိုအစာမကျွေးဘဲနဲ့ယနေ့ဝိညာဉ်ပကတိကိုအစာများကျွေးဖို့လိုအပ်တာဖြစ်ပါတယ်တိရစ္ဆာန်နေတော်မှနော်ကျမအမြဲတမ်းပြောပါတိရစ္ဆာန်နေတော်မှတင်ငက်တကောင်မွေးတယ်ငက်ကိုတင်အစာမကျွေးဆိုဘာဖြစ်လာလဲကြိုင်ငက်ကတိတ်သွားတာဖြစ်တယ်အဲ့လိုပဲကျမတို့ရဲ့အသက်တာထဲမှာလဲဇာတိကိုကျမတို့2021မှာဇာတိတိုင်းမလုပ်ချင်ဘူးဇာတိတိုင်းမသွားစေချင်ဘူးဇာတိတိုင်းကျမတို့ဆုံးဖြတ်ချက်တွေမချချင်ဘူးဇာတိတိုင်းကျမတို့ဟိုနော်ဥဆောင်တိုင်းကျမတို့မလုပ်ချင်ဘူးဆိုဇာတိကိုအစာမကျွေးတဲ့ဝိညာဉ်ပကတိကိုအစာကျွေးပါဇာတိအစာမကျွေးတင်ဇာတိအစာကပါလဲအာယုံ၅ပါးဖြစ်တယ်အဲ့ဒီရောက်အစာမကျွေးပဲနဲ့ယနေ့မလုပ်ရမလဲဝိညာဉ်ပကတိတဲ့အချိန်များများပေးပါဝိညာဉ်တော်နဲ့ပသက်ဆိုင်တဲ့အရာကျမ်းစာဖတ်ခြင်းစုတောင်းခြင်းယနေ့ဖျားနဲ့အချိန်ချင်းနှလုံးသားကိုဖျားတဲ့နဲ့မှာဆက်လုပ်ပါယနေ့အဲ့လိုမျိုးလုပ်မယ်ဆိုရင်ယနေ့အားပေးပါစေတင့်နှလုံးသားဟာဖျားခင်ပုံလို့ရတဲ့နှလုံးသားတင့်စိတ်တော့နူးညံ့ပြီးမှဖျားခင်ပုံတွင်းလို့ရတဲ့အတ္တသာယနေ့တင့်နှလုံးသားဟာကျင်နာသနာတတ်တဲ့နှလုံးသားလေဖျားခင်တင့်ကိုဖြစ်စေမှာဖြစ်တယ်ဟာလေလုယာအာမင်ယနေ့တင့်အတ္တဟာယနေ့ငြိမ်းချမ်းခြင်းကိုတည်ဆောင်တဲ့သူတွေဖြစ်စေမှာဖြစ်တယ်ဒါကြောင့်မို့စိတ်နှလုံးခုစိတ်နှလုံးနဲ့ပတ်သက်တဲ့အချက်ခုနှစ်ချက်ကိုကျွန်တော်တတ်တာပါပြင်ဆင်မယ်ဆိုရင်ပုံတံပြောင်းလိုက်ပြီးဖရဲကောင်းချီကိုသင်ခံစားရမှာဖြစ်ပါလေအာမင်โอเคကျွန်မအားလုံးကိုခဏလောက်ကျွန်မဆုတောင်းပေးချင်တာဖြစ်ပါတယ်ကျွန်မဆက်ကပ်ပေးချင်တာဖြစ်တယ်ဒီနေ့ကျွန်မအခုချိန်မှာကျွန်မ5မိနစ်လောက်ကျွန်မအချိန်ယူစေချင်တယ်ပြီးတော့ကိုယ့်အသက်တာကိုကိုယ်ဆက်ကပ်ပါကိုယ့်အသက်တာကိုဒီနေ့ပြင်ဆင်ပါကျွန်မဒီကနေ prophet ပြုပြီးကျွန်မတင်းကိုဆုတောင်းပေးချင်တာဖြစ်ပါတယ် hallelujahHallelujah, Holy Spirit, touch them, God, Holy Spirit. The Shana Winyan of Ya, Gorodami, Sudan, in a Yachin Se Totiba, a Yachin Se Totiba. The Tema, in a Nathan Tema, Joa Miyare, in a Gona, the Edurishi, in a Piakina Tingo, Yishumarako, Jama, Seromuba, in a Gona, Jogu Nare, to the Piaka Tingo, Chichin, Tapa, Queen Piaka Tingo, Payment. A good Nathan Tema, a Chulu with that Tema, in a Salon Nida Yashi, Big Dachin Lochin, to Rishi, Piakan.ဒီထိုလူကိုပြရကဘိတ်တဲ့ချင်းကိုပေးပါဘိတ်တဲ့ချင်းဆောင်ရတဲ့ဖြစ်ချက်ဘိတ်တဲ့ပေးဖို့တပြီးစုတောင်းကောင်းကြည့်ပေးပါတယ်အချို့လူတွေတတားထဲမှာဘေးရကိုလူနေအဲ့လဲဆိုကျွေဝချင်းကိုအလိုမျိုးဆောင်ရနေတဲ့လူတွေရှိတယ်ဒီနေ့နားထောင်တဲ့ထဲမှာဖျားခင်ကျွန်တော်စကားပြောပါဖျားခင်ကျွန်တော်ကောင်းကြည့်ပေးတော့တောင်းနေတဲ့လူတွေရှိတယ်ဖျားခင်ထိုလူတွေကိုကျွေဝချင်းဘိတ်တဲ့ကိုယေရှုမှာတဲ့ဒီကောင်းကြည့်ပေးပါတယ်ကျွေဝချင်းကိုပေးဖို့တပြီးစုတောင်းကောင်းကြည့်ပေးပါတယ်โอ้ฮาเลลูยาชาราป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 าชันดิโอ้ราคาปาปาปาเซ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 โอ้ชิริยาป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 าအချို့လူတွေဒီထဲမှာဒီနေ့နော်စက္ကန့်နေရဲ့ထဲမှာအချို့လူတွေထဲမှာဉာဏ်ပညာကိုလူရှေ့လူတွေရှိတယ်ဒီနေ့ဘုရားခင်ဉာဏ်ပညာတောင်းနေတဲ့လူရှိတယ်ဒီနေ့ဘုရားခင်တမီးဆုတောင်းပေးတယ်ဒီနေ့ကိုယ်ဉာဏ်ပညာအတွက်လူရှိတဲ့ဒီကိုမောင်မတွေဘုရားခင်ဉာဏ်ပညာပေးဖို့တမီးဆုတောင်းကောင်းချီးပါတယ်โอ้ชาคาราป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 าဒီနေ့ကိုယ်ရောဒီနေ့ဉာဏ်ပညာကိုပေးပါဒီနေ့ထိုတောင်းနေတဲ့လူကိုဘုရားခင်ပေးဖို့တမီးဆုတောင်းကောင်းချီးပေးပါတယ်โอ้ชาคาราปาปาပါပါ။ဟိုကိုတမီးဆူတောင်းကောင်းကြည့်ပြီးဒီထဲမှာနားထောင်နေတဲ့လူတွေထဲမှာဒီအချို့လူတွေတတတာထဲမှာစိတ်နှလုံးပိုင်းဆိုင်ရာမှာဒီနေ့မကောင်းစားဘူးကိုကိုကိုတိတယ်ငါတိဒီမျိုးစိတ်
အချစ်မကောင်းတဲ့ຢာတွေရှိတယ်ငါဒီလိုမကောင်းတဲ့ຢာရှိတယ်ဒီနေ့ဒီຢာကိုပြင်ချင်တယ်ဒီနေ့ဖျက်သွားလို့မရဘူးတင့်ကိုတင့်ဒီနေ့ညိုညင်နေတဲ့လူတွေရှိတယ်ဒီနေ့ကျွန်မဆုတောင်းပေးချင်တယ်ဒီနေ့ဒီထဲမှာအဲ့လိုလူတွေရှိတယ်ဆိုဘုရားတခင်ယေရှုမနဲ့ကိုသမီးကောင်းချီးပေးတယ်ယေရှုမနဲ့စိတ်နှလုံးကောင်းစားဖို့ရတဲ့ဒီနေ့ညစ်ညမ်းတဲ့စိတ်နှလုံးဒီနေ့လောကဘက်မှာအားကြီးတဲ့စိတ်နှလုံးအားလုံးယေရှုမဖယ်ရှားပေးပါထို့ညစ်ညမ်းတဲ့အရာတွေအားလုံးကိုတော့ဖျက်ဆီးပြပေးပါဝိညာဉ်တော်မီးနဲ့ရှုတ်ပြပါဘုရားနဲ့တွေ့တဲ့သူကလောင်တော်မီဘုရားတခင်ကဘုရားနဲ့ပတ်သက်ပြီးလောင်မြိုက်လို့ပဲဒီနေ့ကြားလာတဲ့ရောက်ချက်တရာထဲမှာလောင်မြိုက်စီတော်မူပါကိုသမီးဆုတောင်းတယ်ဒီနေ့စိတ်နှလုံးမကောင်းစားတဲ့အရာတွေဒီနေ့စိတ်ပုတ်ရှိတဲ့အရာတွေခွတ်မလွတ်နိုင်တဲ့အရာတွေနာကြီးခါသိတဲ့သူတွေလွတ်မြောက်ရတော့ခွန်ကိုပေးသနာတော်မူပါအချို့လူတွေတရာထဲမှာဒီနေ့စိတ်နှလုံးမိုင်းဆရာမှာဒီနေ့ဒီတဲမှာနားထောင်တဲ့တဲမှာနှလုံးယောဂါရှိတဲ့လူတွေရှိတယ်။ဒီနေ့နှလုံးယောဂါရှိတဲ့လူရှိရင်ဒီနေ့အာပိပြစေတင့်အလက်ကိုနှလုံးပေါ်မှာတင်ထားပါယခုပင်ဖျားတင့်ကိုကျမ်းပါစေ။ဒီနေ့ဖျားရခင်ကတင့်စိတ်ပိုင်းဆိုင်ရာနှလုံးကိုပဲဒီနေ့ဝိညာဉ်ပိုင်းဆိုင်ရာပဲတင့်ကိုပြုတ်ပြင်ပေးချင်တာမဟုတ်ပါ။တင့်ရဲ့ခန္ဓာပိုင်းဆိုင်မှာနှလုံးမှာမကျမ်းပါတဲ့သူတွေဖျားရခင်တင့်ကိုကျမ်းပါစေချင်တာဖြစ်တယ်။ဒီနေ့တင့်လက်ကိုနှလုံးပေါ်မှာတင်ထားပါ။ဒီနေ့ comment မှာရေးပါ။ဒီနေ့ဖျားရခင်တင့်ကိုကျမ်းပါချင်ကိုပေးမှာဖြစ်ပါတယ်။ဒီနေ့ကိုတမီးဆုတောင်းပေးတယ်ဒီထဲမှာဒီနေ့နှလုံးယောဂါရှိရဲ့ဒီနေ့အကိုကြီးကျမမြင်တယ်ဒီနေ့ဒီထဲမှာတမီးမြင်တယ်အမျိုးသမီးတယောက်လည်းရှိတယ်နှလုံးယောဂါရှိတဲ့သူယေရှုမနဲ့ကိုတော့ကျမ်းမာခြင်းကိုပေးပါယေရှုမကျမ်းမာခြင်းတကိုယ်တမီးဆေလွတ်ပါတယ်ယခုပင်ကျမ်းမာစေပါယခုပင်လွတ်မြောက်စေပါဟိုကိုတမီးဆုတောင်းပေးတယ်ဒီနေ့ဒီထဲမှာတချို့နော်သွားနဲ့ပတ်သက်ပြီးမှဒီမေးရိုးတွေနဲ့ပတ်သက်ပြီးနာကျင်တဲ့လူတွေရှိတယ်။ဒီနေ့ကိုရောသမီးဆုတောင်းပေးပါတယ်။ဒီလူတွေဒီနေ့ဒီမေးရိုးတွေမှာနာကျင်တဲ့သူတွေယေရှုမနဲ့ကိုရောကျမ်းမာခြင်းကိုပေးပါ။ယေရှုနာမနဲ့ကိုရောဒီနေ့သမီးအနာရောဂါညှင်းချစ်တဲ့ကိုဆေလို့ပါ။ယခုပင်ကျမ်းမာစေပါ။အချို့တွေဒီအထဲမှာချင်းတဲ့ချက်မှာလက်ကဝတ်တွေဒီမှာနာနေတဲ့သူတွေရှိတယ်။ဒီနေ့လက်ကဝတ်နာတဲ့သူတွေဒီနေ့အပိပြရစေ။ဒီနေ့လက်တင်ထားပါ။တစ်ဖက်ကနာတစ်ဖက်ကိုလက်တင်ထားပါ။ကျွန်မဆုတောင်းပေးချင်တာဖြစ်။ဘုရားတခင်ယခုပင်နဲ့တင့်ကိုကျမ်းမာစေမှာဖြစ်ပါတယ်။ဟိုကိုတမီဆုတောင်းပေးပါတယ်။လက်ကဝတ်မှာနာတဲ့ညီကိုမာမယခုပင်ကျမ်းမာစေပါ။ယခုပင်လွတ်မြောက်စေပါ။ဟိုယေရှုမနဲ့ကိုရောကောင်းချီးပေးတယ်။ဟိုရှခါရာပါစေတေတေရီတီယာဘရှနာပါပယခုပင်ကျမ်းမာစေပါ။အိုယနေ့ကိုခနာဆုတောင်းတဲ့နှလုံးယောဂရှိတဲ့သူယခုပင်ကျမ်းမာစေပါ။အိုဒီထဲမှာယနေ့ကိုတချမ်းလေဖြတ်နေတဲ့သူတွေရှိတယ်။ယနေ့ကိုတမီးဆုတောင်းတဲ့ယနေ့ကိုတချမ်းလေဖြတ်နေညီကိုမောင်မတွေယခုပင်ကျမ်းမာစေပါ။အနာယောဂငင်းချစ်တို့ကိုနာသမရယေရှုမဆေလွတ်တယ်။ယနေ့ကိုယခုပင်ကျမ်းမာစေဖို့တမီးဆုတောင်းကောင်းချီးပေးပါတယ်။လွတ်မြောက်ခြင်းကိုပေးပါ။လေဖြတ်တဲ့သူတွေယခုပင်ကျမ်းမာပြီးကြောင်းချီးညာတယ်။ယနေ့ဘုရားကသူ့ရဲ့ဆောတွေကိုကောင်းချီးပေးတယ်။သူ့သွေးကြောတွေကိုကောင်းချီးပေးတယ်။သူ့ရေပြားတွေကိုကောင်းချီးပေးတယ်။သူ့ရဲ့ဒီနေ့အယိုးယိုးသွင်းခြင်းစီအားလုံးကိုယေရှုမနဲ့ကိုယ်တော်ကောင်းချီးပေးအတစ်ဖြစ်စေပါအတစ်လွမြောက်ခြင်းကိုဖြစ်စေတော်မူပါယေရှုမနဲ့လေဖြတ်နေတဲ့သူတွေပြန်လည်းချမ်းမပြီးကြောင်းချီးတာယေရှုမနဲ့ဒီနေ့လေဖြတ်ပြီးမှမျက်နာတွေရွေ့နေတဲ့သူတွေပြန်လည်းပြီးတိတ်ဖြစ်ကြောင်းချီးညာတယ်အိုးကိုယ်တော်သမီးဆုတောင်းတယ်အချို့လူတွေတဲမှာဒီနေ့မကြမ်းပါတဲ့ယောဂါတွေဒီနေ့အမျိုးမျိုးရှိတဲ့အရာတွေဒီနေ့အချို့လူတွေတတားထဲမှာဒီနေ့ယောက်ျားတွေယောဂါအမျိုးသမီးယောဂါတွေရှိတဲ့လူတွေဒီနေ့ကိုတမီးဆုတောင်းကောင်းချီးပေးယခုပင်ကြမ်းပါစေပါဒီနေ့သူတို့တတားထဲမှာမကြမ်းပါဖြစ်ပြဒီနေ့ကိုမပြောရဲမဆိုရဲဖြစ်နေညီကောင်မယခုပင်ကြမ်းပါဖို့တမီးဆေလို့ပါအနာယောဂါညင်းချစ်တဖို့ယေရှုမနဲ့ဆေလို့ပါယခုပင်ကြမ်းပါစေပါယခုပင်လွတ်မြောက်ပြီးကြောင်းချီးတယ်မိတ်ဆွေစစ်ကြည့်ပါဒီနေ့ဘုရားခင်တင့်ကိုကြမ်းပါစေပြီဖြစ်တယ်ဘုရားခင်တင့်ကိုပေးပြီဖြစ်တယ်ဒီနေ့စစ်ကြည့်ပါဒီနေ့စစ်ပြီးသွားရင်ကျမ်းမာတယ်ဆိုရင်လည်း comment မှာရေးပါဖခင်တကယ်တင့်ကိုကျမ်းမာခြင်းကိုပေးပြီးဖြစ်တယ်ဖခင်တကယ်တင့်ကိုဗိတ်တိတ်ပြီးဖြစ်တယ်ဖခင်တကယ်တင့်ကိုဒီနေ့2021မှာဒီနေ့လက်ဆောင်ပေးတာဖြစ်တယ်တင့်ကိုကျမ်းမာခြင်းလက်ဆောင်ပေးပြီးဖြစ်တယ်ခန္ဓာပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာဒီနေ့အပြစ်ပိုင်းဆိုင်မှာလည်းဖခင်တကယ်တင့်ကိုကောင်းချီးပေးမှာဖြစ်ပါတယ် hallelujah amen ဒီနေ့ဖခင်တကယ်ကိုတမီဆုတောင်းကောင်းချီးပေးဒီထဲမှာနားထောင်နေတဲ့လူတွေထဲမှာဒီနေ့ကိုတမီဆုတောင်းတဲ့နှုတ်ကပတ်တော်ဆိုင်ပိုင်းဆိုင်မှာကိုတော်ရေးဖွင့်ပြပါနဲ့နဲ့ရာကိုပေါ်ပြပေးတမီဆုတောင်းကောင်းချီးပေးဖခင်တကယ်အလိုလိုတော်မူပါ oh shaပါစေ။ Oh shala ba se. Oh shala ba se. အချို့လူတွေဒီထဲမှာကြည့်နေတဲ့အချိန်မှာလက်စမတက်ရတဲ့ညီကောင်မောင်မတွေရှိတယ်။တချို့ကအိမ်ဆောက်နေတဲ့အရာတွေ။ဒီနေ့နော်ပစ္စည်းပြင်ထားတဲ့အရာတွေလက်စမတက်နိုင်တဲ့အရာတွေဖျားခင်အစ်င့်ကိုပြောတယ်လက်စတက်ရတဲ့ခွင့်ဖျားခင်ပေးမယ်။အချို့တွေလက်စမတက်နိုင်တဲ့အရာတွေအများကြီးရှိတယ်။ဒီနေ့ project ကြီးမားတွေလောက်ထားပြီးလက်စမတက်နိုင်ဘူး။ငါထပ်ပြီးမှမတွားနိုင်တော့ဘူး။ငါငွေရေးချေးမလောက်တော့ဘူး။ငါမလုံနိုင်တော့ဘူး။ငါဒီလိုဖြစ်နေတယ်ဆိုပြီးတော့တင့်တရထဲမှာတန်တရားရှိတယ်ညီကောင်မောင်တို့ဖခင်ကတင့်ကိုတန်တရားဖခင်ကပြောတန်တရားဟာငါစီရလာတာမဟုတ်ဘူးတန်တရားကစာရန်စီရလာတာဖြစ်တယ်ဖခင်ကတင့်ကိုလက်ဆက်တက်ရတော့ခွင့်ပေးမယ်လို့ဖခင်တင့်ကိုပြောတာဖြစ်တယ်အချို့တွေအိမ်ဆောက်နေတယ်ဖခင်ကပြီးစီရတော့ခွင့်ပေးမယ်အချို့တွေနော်ကုမ္ပဏီလုပ်ငန်းတွေမှာလကောက်ဘေကန်တော့လက်ဆက်မတက်နိုင်ဘူးဖခင်ကတင့်ကိုလက်ဆက်တက်ရတော့ခွင့်ဖခင်ပေးမှာဖြစ်တယ် hallelujah oh i
I pray for them God. Hallelujah. ကိုတမီစုတောင်းကောင်းချီးပေးတယ်။ဒီနေ့သူတို့ရဲ့တရားထဲဘုရားကအမှုပြုတော်မူတာ။ Jesus ပြုတော်မူတာ။ Signs and Wonder တွေသူတို့ရဲ့တရားထဲမှာတက်ရောက်စေတော်မူတာ။နမိတ်လက္ခဏာနဲ့ကိုတော့အမှုပြုကြောင့်သူတို့ရဲ့တရားထဲမှာထင်ရှားစေတော်မူတာ။โอ้เจซูပြုတော်မှာโอ้ကိုရတမီစုတောင်းလေဒီနေ့တို့ရဲ့ desire တို့ရဲ့စိတ်ထဲမှာဒီနေ့ဒီနေ့မျော်လင့်တောင်းတတဲ့အရာတို့ကြံစီထားတဲ့အရာတို့ဖြစ်ချင်တဲ့အရာအားလုံးဖြစ်ရတဲ့ခွန်ကိုပေးသနာတော်မူပါเจซูပြုတော်မှာကိုတမီစုတောင်းကောင်းချီးပေးတာအားလုံးသူတို့ကအဆုံးသတ်နေကျွန်တော်ဆက်ကပ်ရအောင် hallelujah โอ้ကိုရဒီနေ့မှာကျမ်းမာချင်ပေးတဲ့เจซูတော်ချီးမွမ်းတယ်ဒီနေ့ကိုရကျမ်းမာချင်ပေးတဲ့เจซูတော်ချီးမွမ်းတယ်ချိုးလူရဲ့တရားတွေဘုရားခင်တည်ရတဲ့ခွန်ပေးတဲ့เจซูတော်ချီးမွမ်းတယ်စိတ်နှလုံးကိုဘလို့ထားရမလဲဆိုတော့ကိုရတိခွင့်ပေးတဲ့ခြေဆိုးကိုချီးမွမ်းတယ်။စိတ်နှလုံးကိုဖျားရှင်းမှာဘလို့မျိုးဝင်ခံရမလဲဆိုတော့ကိုရတိခွင့်ပေးတဲ့ခြေဆိုးကိုချီးမွမ်းပါတယ်။အိုးကိုတမီဆုတောင်းတယ်ဒီနေ့မှာတို့ဘတ်တို့နားထောင်ရချက်တရာအဲမှာဖျားကအမှုပြုတော်မှာခြေဆိုးပြုတော်မူပါဒီနေ့ဟာတို့ရဲ့တတတာအဲမှာအပြောင်းလဲဖြစ်မယ်နေဖြစ်ကြောင်းကြေညာပါတယ်။ဒီနေ့တို့ရဲ့ပုံမှာဖျားကခြေဆိုးတော်ကျွေဝလုံလောက်ပိုရှန်နေဆိုတော့ခံစားရရှိစေတော်မူပါကိုယ်တမီဆုတောင်းတယ်သူတို့တပောင်ဖျားကင်ပေးထားတဲ့ကောင်းချီးပေးတာယေရှုပြုတဲ့ရာနဲ့ယေရှုကိုချီးမွမ်းတယ်ဆက်လက်ပြီးဖျားရှင်ကောင်းချီးပေးပါမျက်နှာသာပေးပါယနေ့ကိုတမီဆုတောင်းတယ်တမီမပြောထုတ်တဲ့ prophecy ပင်လည်းယနေ့သူတို့ကမှဖြစ်ပြီဖြစ်ကြောင်းချီးမွမ်းတယ်ကောင်းကင်နိုင်ငံတားကေတော့အသက်ရှင်မှာဖြစ်ကြောင်းချီးညာပါတယ်ဒါမှမဟုတ်အရောက်ချင်းစားဖျားကင်ပုံတွင်းလို့ရတဲ့တတာဖြစ်စေပါဒီနေ့ဖျားခင်စိတ်လုံးကောင်းစားအရာရာမှာကောင်းစားပါစိတ်နှလုံးဟာဖျားခင်ရဲ့ဒီနေ့ဖျားခင်နှလုံးသားချင်းနီးတဲ့အရာဖြစ်ကြောင့်စိတ်နှလုံးကိုကောင်းချီးပေးတယ်ဖျားခင်မဆပါယေရှုပြုတော်မှာယေရှုဖျားနာမ၌တမီးတတကိုစက္ကန့်အနံဆုတောင်းကြပါလေဖာအာမင်ဟာလေလုယာအာမင်ဒီနေ့ဒီထဲမှာကျမ်းမာသွားတဲ့တွေဒီနေ့လွတ်မြောက်သွားတဲ့သူတွေနှုတ်ကပတ်ကောင်းချီးရတယ်ဆိုရင်ကွန်မန့်မှာရေးပါဒီနေ့တတိခါမှာဒီနေ့ဖျားခင်ဒီနေ့တင်ပြောတဲ့အရာတိုင်းတတိခံတဲ့အရာတိုင်းအခြားလူတွေတို့လည်းပြန်လဲပြီးတတိပြန်ဖြစ်စေမှာဖြစ်တယ်။တခြားလူတွေခွန်အားပြန်ဖြစ်စေမှာဖြစ်ပါတယ်။အာမင်။ဒါကြောင့်မလို့အားလုံးပဲ2021မှာကျမတို့စိတ်နှလုံးအစ်စ်နဲ့ကျမတို့ပုံသဏ္ဍာန်ပြောင်းလဲရအောင်စိတ်နှလုံးဟာဖျားနဲ့အနီးဆုံးဖြစ်တယ်။ဒါကြောင့်မကျတော့စိတ်နှလုံးကိုပြင်ဆင်ရအောင်နော်ကျမကတော့အပြင်ပိုင်းကိုပြင်ဆင်တာတဲ့စိတ်နှလုံးကိုပြင်ဆင်ပါဒီအချက်ခုနှစ်ချက်နဲ့ကျမတို့တတ်တာကိုပြင်ဆင်ရအောင်နော်အားလုံးကိုဒီနေ့စိန်ခေါ်ချင်တာဖြစ်ပါတယ်။အားလုံးပေါ်မှာဖျားရှင်ကောင်းကြီးပေးပါစေ။